อารมณ์ที่อาศัยกำจีเป็นภาษีที่นี่จะมารู้เยอะเนาะไปเป็นสตรีเรียนเป็นยากุเปียนเลยยาวชีลาบีพี่เจ้สำหรับพี่เรามาปาวินบีเรนี่ก็มโนมารีอารมณ์ก็ที่อาศัยทุกกำจีเป็นภาษีส่วนที่นี่จุดกว่าจะมารู้เขยิมเองนกบัตรโดยยังกำสิงห์วิญญาณยิ่งเจ็ดชนเนี่ยลีจิมยาพี่เจ้พี่เขยิมจะไปการจะมารู้เนาะเชื่อว่านี่เนเน่ลีติดชาบีบีอะคุณที่จะมาสับพี่เรามาจะมารู้เจ้าชีอะไปงูเล่ลาสูนิบุพี่เจ้อะวิญญาณยิ่งเจ็ดชนสุราบาลูขอดเ
spiritual life look for it. Winning at that being at that and lead Jenny, count no a Jenny, crypto ghetto at that No, tomorrow Korean look for a comma, Korean Suraga, why at that lifestyle chit, lifestyle Sura balance rob. No, tomorrow, Panet to Lelo Bello Shelly, Manetta, Eatari, Kamali, Tuatai, Tuatai China, tomorrow Guama, Tagahu, the good Kaloya Yamu, when Eatabi say, the Osa, Lulu, a chimpanida. No, Kalili is no hold it, but the Chelo Ea Egy solution, even Eatabi solution, Tuatai, Tuatai, any Tuatai Pupio Ragani, Eatani, eight Niao Shibu, Machine, and Nazo Nigelis and Omnijar. ဘာလို့ဆိုတော့တို့ဘုရားမှာအဲ့ဒါကlifestyle ပဲဖြစ်သေးဘူးကလေးဘဝရဲ့မိခင်ရလိုက်လုပ်ပေးတယ်เนาะအဖွားရဲ့လိုက်လုပ်ပေးတယ်အဲ့တက်တခုရောက်လာတဲ့အခါကျတော့လေသူတို့ကသူတို့လုံးဝမဲ့ခါမှာလေ့ကျင့်ပြုစုပြီးတော့မှာပြိုးထောင်နေရတယ်ပြောချင်တာကသူတို့ဘဝနဲ့အသားမကျသေးဘူး lifestyle ဆိုတာက ကျမတို့နေ့စဉ်လုပ်နေတဲ့เนาะဒီနေ့စဉ်အချိန်ဇာရဲ့မှာပါသွားပြီအဲ့ဒါပါလဲဆိုတော့ဘဝနဲ့เนาะတသားတဲ့အသားကြတယ်ဒါကို ခရစ်တော်ကိုမြည်တွေ့ဖို့ရအတွက်ဖြစ်တယ်အဲ့ဒါဘာလဲဆိုတော့ခရစ်တော်နဲ့တူသောအသက်တာတနည်းအားဖြင့်ဝိညာဉ်ရေးရာယဉ်ကျက်မှုရှိသောအသက်တာကိုပြောချင်တာဖြစ်တယ်အဲ့တော့ဟုတ်ပြီဒီနေ့ကြည့်ရအောင်ဝိညာဉ်ရေးရာယဉ်ကျက်ခြင်းနဲ့တူတဲ့အချက်လက်တစ်ချို့ကိုကျွန်တော်တို့ဒီနေ့ဒီနေ့မှာလေ့လာဖို့ဖြစ်တယ်နံပါတ် 1 ဝိညာဉ်ရာရင့်ကျက်ခြင်းဆိုတာကအလိုအလျောက်ဖြစ်လာတဲ့အရာမဟုတ်ဘူး is not automatic ยလာတဲ့အရာမဟုတ်ဘူးအော်တိုမက်တစ်ရလာတဲ့အရာမဟုတ်ဘူးစေပါလေပြုစုပြုထားရတဲ့အရာဖြစ်တယ်ကိုယ့်ရဲ့အသက်တာထဲမှာပြုစုပြုထားရတဲ့အရာဖြစ်တယ်ဘာလဲတူတလဲဆိုရင်ကျမကနော်တချို့ဆိုတာအရင်ဝါသနာပါလာလို့အကျမကတင်းတင်းချင်းတီးတာအရင်ဝါသနာပါလို့ကျမအထဲထဲမှာအဲ့ဒီဂီတာတီးတဲ့ဆိုရင်တတိယနောက်တစ်ခါဒရမ်တီးတဲ့ဆိုရင်ဒါရီကအော်တိုမက်တစ်ပါလာတာမဟုတ်ဘူးအထဲထဲမှာဖြစ
ဝိညာဉ်လူနဲ့တူလာခြင်းဆိုတာကခရစ်တော်ကိုယုံကြည်လက်ခံလိုက်တာနဲ့ရလာတဲ့အရာမဟုတ်ဘဲနဲ့အဲ့ဒီယုံကြည်လက်ခံပြီးတဲ့နောက်မှာဖြစ်ချင်စိတ်ရှိလာတဲ့အရာကကျမတို့ကိုဖြစ်လာဖို့တွန်းအားပေးပြီးတော့မှအဲ့ဒီတွန်းအားအထက်မှာကျမတို့ကကိုယ်ကိုယ်တိုင်နော်ပြုစုပျိုးထောင်ခြင်းအားဖြစ်တာအဲ့ဒီအရာကိုရနိုင်တယ်။ကဲကျမ်းစာတစ်ချက်ကြည့်ကြရအောင်။ဟေဘရဲ9အခန်းကြီး7အငယ်13ဟေဘရဲဩဝါဒစာအခန်းကြီး9အငယ်7ကနေ23ဟေဘရဲလို့ပြောတဲ့အခါမှာဘာမှရှိမလဲဆိုတော့ဒမသစ်ကျမ်းစာထဲမှာရှိပါတယ်။ဟေဘရဲဩဝါဒစာအခန်းကြီး9အငယ်7โอเคတွေ့လို့ရှိရင်ကျမတို့အတူတူကဖတ်ကြရအောင်စနစ်ကနေ73ကျမ
เนาะอู้สาวีผัดบาเมเตนุดีกาลจาดอจังเสียอผิดตัวยောက်ตินดอเลพยาทิคีญาติตอไนชิวสวาเตียดอเตยนุโรโกตุตบ้าแทนไนตะพันเตียดออจังชีดีผิดๆเจเคดอสาโกไม่ต้องสั่งนุโกตาต้องสั่งดอดูผิดยาจาอีนุโกตาต้องสั่งดอดูมีดีกาตุงเงผิดตอจังเผ่าเมชินเตียไนลีลาเจมชีเกดิเดนุโกบัดดอมาชินบอลูกาบาเปียวดะเลสรอเล ကျမတို့ဖျားချောင်းထဲမှာအချိန်ကြာမြင့်စွာအသက်ရှင်နေသူတွေကဒီနှုတ်ခတ်တော်နဲ့တကယ်အဝင်ခွင့်ကြဖြစ်တယ်ခရိယံဖြစ်တာကြာပြီးဖွဲ့ပြီပေါ့နော်ဘာလဲဆိုတော့ကာလအချိန်ကြာနေပြီမင်းတို့ယုံကြည်သူဖြစ်တာလဲကြာနေပြီခရစ်တော်ကိုယုံကြည်လက်ခံပြီးတော့မှခရိယံတယောက်အနေနဲ့လဲကိုကိုခရိယံဘာလို့ဝင့်ခံနဲ့အချိန်လဲကြာနေပြီကာလအချိန်ကြာမြင့်ပြီးတဲ့နောက်မှာဆရာဖြစ်သူရောက်တယ်ဆရာဆိုတာက
ဒီမှာရှင်ဘုဒ္ဓကပြောတယ်ကာလလည်းအချိန်ကြာနေပြီကွာမင်းတို့အခုချိန်ထိရှင်းချက်တဲ့သူတနည်းအားဖြင့်ဆရာအဖြစ်ရှင်းချက်တဲ့သူဖြစ်သွင်းရောက်ရမယ်ရောက်တဲ့နဲ့ဘုရားသခင်ရဲ့တော့ဗျာဒိတ်တော်ကိုလည်းရှင်းဦးစွာခန့်တို့အရှိမအများကြီးကြုံတွေ့ဖြတ်တန်းခဲ့ပြီဒါပေမဲ့အခုချိန်ထိအသက်တာမရင့်ကျက်သေးတဲ့အခါမှာဘာပြောတယ်လဲရှင်ဘုလူကနော်ခြေခဲသောအစာကိုမတုံးဆောင်နို့ကိုသာတုံးဆောင်ရတယ်ဒီနေ့ကြည့်နို့ဆိုတာဘသူပဲတောက်ရတာလဲခလေးတွေပဲတောက်ရတာခလေးတွေပဲတောက်ရတယ်ပြောလို့ဒီနေ့မှချစ်စရာကောင်းတဲ့ဆိုတာကိုပြောချင်တာမဟုတ်ဘူးကျမတို့ရဲ့အသက်တာကိုရှင်ဘုလူကဘာပြောနေတာလဲအခုထိမရင့်ကျက်နိုင်ကြသေးဘူးအခုချိန်ထိလူကြီးမဖြစ်နိုင်ကြသေးဘူးအခုချိန်ထိအသက်တာထဲမှာနော်လူကြီးတယောက်လို့မကျင့်ကြံနိုင်သေးဘူးအခုချိန်ထိစိတ်ဆိုးတယ်စိတ်ကောက်တယ်မတည့်ဘူးခွင့်မလို့ချင်ဘူးအဆရှိတဲ့ဖြစ်ပေါ့နော်ဒီလိုမျိုးကလေးဆန်နဲ့အပြစ်မှုတွေကျမတို့အသက်တာထဲမှာအခုချိန်ထိရှိနေတုံးပဲတဲ့ဒါကြောင့်မလို့အခုချိန်ထိ노ကိုပဲတောက်ရတယ်ခြေခဲသောအစာကိုမစားနိုင်သေးဘူးတဲ့နော်အဲ့တော့ဒီနေ့ဒီနှုတ်ကပတ်တော်ကိုကြည့်ကြရဖြစ်ကျမတို့အသက်တာဘလောက်ဒီဘုရားကျောင်းထဲမှာအချိန်ကြာအသက်ရှင်ခဲ့တယ်ခရိယံဘလောက်ဖြစ်တာကြာနေပြီဆိုတော့အသက်တာပေါ်မှာကျမတို့ရဲ့ရင့်ကျက်ခြင်းဝိညာဉ်ရဲ့ရင့်ကျက်ခြင်းကမမူတည်ဘူးဆိုတာကိုနားလည်ဖို့ဖြစ်တယ်ဒါကြောင့်မို့လို့ဝိညာဉ်ရဲ့ရင့်ကျက်ခြင်းဆိုတာကအသက်ရွယ်နဲ့မဆိုင်ဘူးခါလေကျမတို့အိမ်ကျမတို့တော့ပြောတတ်ကြတယ်နင်ငါနောက်မှသမင်းစားတာပါနော်နင်ငါ့တော့မသိပါဘူးနော်ငါကနင့်ချက်ပို့ပြီးတော့ခရိယံတော့ဘုရားကျောင်းထဲမှာခရိယံဖြစ်တာကြာလာပြီနင်ငါ့လောက်မစမဟုတ်ဘူးဝိညာဉ်ရဲ့ရင့်ကျက်ခြင်းဆိုတာကအသက်ရွယ်နဲ့မဆိုင်ဘဲနဲ့ကျမတို့အသက်တာထဲမှာပြုမှုဆောင်ရွက်ခြင်းနဲ့သက်ဆိုင်တဲ့အရာဖြစ်ပါတယ်ပြုစုပြုထောင်ခြင်းနဲ့သက်ဆိုင်တဲ့အရာဖြစ်ပါတယ်အဲ့တော့ဝိညာဉ်ရဲ့ရင့်ကျက်ခြင်းဆိုတာက is not automatic အလိုအလျောက်ဖြစ်တဲ့အရာမဟုတ်ပါဘူးဒါနံပါတ်၁သိဖို့ဖြစ်တယ်ကဲနံပါတ်၂အချက်ကိုကြည့်ရအောင်ဝိညာဉ်ရဲ့ရင့်ကျက်ခြင်းဆိုတာကစဉ်ဆက်မပြတ်လှုပ်ဆောင်ရတဲ့အရာတစ်ခုဖြစ်တယ်နော် process စဉ်ဆက်မပြတ်လှုပ်ဆောင်ရတဲ့အရာတစ်ခုဖြစ်တယ်တစ်ခါရင့်ကျက်ပြီးတာတစ်လုံးရင့်ကျက်သွားတာမဟုတ်ဘူးတစ်ခါရင့်ကျက်ပြီးတဲ့အခါမှာနောက်ထပ်တစ်ခုကိုကျွန်တော်တို့သွားဥမာအဖြစ်နော်ဒီပြဿနာတစ်ခုဖြစ်တဲ့အခါမှာ okay ဖျားသခင်ကျွန်မကိုခွင့်လွှတ်ပါပြီကျွန်မခွင့်လွှတ်လိုက်တယ် okay ခွင့်လွှတ်ပြီဟာအဲ့ဒါနဲ့တစ်လုံးကျွန်တော်တို့ကသွားလို့မရဘူးနောက်တစ်ခုပြဿနာဒီထက်ဆိုးရဲဟာတစ်ခုထပ်ဖြစ်မယ်အဲ့ဒီမှာကျွန်တော်တို့ကကြော်လွားနိုင်ရမယ်ပြောချင်တာကဒီချက်ဆိုးရဲရထပ်တွေ့မယ်ကြော်လွားနိုင်ရမယ်ဒီချက်စိတ်ညစ်ဆဲကောင်းနေရကြုံတွေ့မယ်ခွင့်လွှတ်နိုင်ရမယ်တီးခံနိုင်ရမယ်ချစ်ချင်းမြစ်ကြပြနိုင်ရမယ်ပြန်ပြီးတော့မှပေးကန်ထောက်ပံ့ကူညီနိုင်ရမယ်အဆရှိတဲ့ဖြစ် process တစ်ချိန်တည်းနဲ့ပြီးသွားတဲ့အရာမဟုတ်ဘဲနဲ့အသက်တာမှာအသက်ရှင်နေသေးသည်၍ကျွန်တော်တို့လှုပ်ဆောင်ရမယ့်အရာဖြစ်တယ်ဒါကြောင့်မို့လို့ရှင်ပေါလူကသခင်ယေရှုကိုမေးတဲ့အခါမှာကိုရောကကျွန်တော်ဘယ်နှချိန်ခွင့်လွှတ်ရမှာလဲနော်ခုနှစ်ချိန်ခွင့်လွှတ်ပြီးပြီလားမဟုတ်ဘူးကိရှိမပြောလေခုနှစ်ချိန်ခုနှစ်လီခွင့်လွှတ်ပါလို့ပြောတဲ့အခါမှာကျမတို့မြှောက်တယ်ဆိုတဲ့တင်ချာခနှန်းကမဆုံးအဆုံးသက်ခြင်းမရှိဘူးခုနှစ်ဆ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 လို့ရည်တဲ့အခါကျမတို့အသက်သေးတဲ့အထိနော်အဲ့ဒီအပြုမှုကိုကျမတို့ဆက်လုပ်သွားဖို့ရဲ့အတွက်ဖြစ်တယ်ဒါကြောင့်မို့ဝိညာဉ်ရေးရရင့်ကျက်ခြင်းဆိုတာကတစ်ချိန်တည်းနဲ့လုတ်လိုက်ပြီးပြီးသွားတဲ့အရာမဟုတ်ဘဲနဲ့အသက်တာမှာအသက်ရှင်နေသေးသည်ပြီးလှူဆောင်ရမယ့်အရာဖြစ်ပါတယ်စံစာဖတ်ကြရအောင်တုတ်တန်ချက်အခန်းကြီး၈အငယ်၅တုတ်တန်ချက်အခန်းကြီး၈အငယ်၅ဖြစ်ပါတယ်ဟုတ်တယ်ကျက်အခန်းကြီး၈အငယ်၅ကျက်စာမှာကျွန်မဖတ်ပြပါမယ်ဉာဏ်တိမ်သောသူတို့ပညာတရားကိုနားထောင်ကြလောတဲ့နော်လူမိုက်တို့ထိုးထွင်းညလူမိုက်တို့ထိုးထွင်းညရှိကြလောနော်ဘာပြောလဲဆိုတဲ့အခါမှာပညာတရားကိုနားလည်ပါအင်္ဂလိပ်လိုရေးလို့ရှိရင်တော့ learn to be mature learn to be mature အင်္ဂလိပ်ဘာမှကျမ်းစာထဲမှာတော့ပညာတရားကိုနားလည်ကြလို့ရေးတယ်အင်္ဂလိပ်လိုမှာ learn to be mature mature ဆိုတာကရင့်ကျက်တာ
yinchachin shibo yen ton te ma de yinchachin shibo tin yu ba de no tin yu khain na phit de ton tin na mho tin yu khain na phit de no da song tia si ga da ma chuma ru yinchachin lo pyo de kha ma khle si ma le yinchachin shi ai yinchachin ko chuma ru tin yu ya me atat chi de tu si ma mho bu ko tha nge yue de tu di si ma le ai lo yinchachin shi yin chuma ru ga di yinchachin ko tin yu ya me no yinchachin so de ya ga atat yue ne sai na ma ho phe ne ko ye atat ta ma pyu su le chin pyo thong chin ne sai ne ya phit de naw the jan jan de khu phat ya aw hne pe khan ji 3 nge 18ရှင်ပေတရုဩဝါဒစာဆောင်ဒုတိယစာဆောင်အခန်းကြီး3အငယ်18ကျမပြောတာမြည်ရနေဆိုရင်ပြောလို့ရပါတယ်ကျမ်းချက်လွတ်သွားရင် chat box မှာရေးပြီးတော့ပြောပါကျမပြန်ပြီးတော့ကျမ်းချက်ပြန်တင်ပေးမယ်နှစ်ပေအခန်းကြီး3အငယ်18မှာယေရှုတော်၌၎င်းငါတို့ကိုကယ်တင်တော်မူသောเนาะယေရှုတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်းနဲ့၎င်းကြီးပွားကြလောတဲ့เนาะဒီမှာပြောလဲဆိုတဲ့အခါမှာကြည့်ပွားကြလို့လို့ပြောတဲ့အခါမှာเนาะတိကျွမ်းခြင်းနဲ့ကြီးပွားကြပါကြီးပွားကြလို့ဆိုတဲ့ဟာကလေဟိုကြီးထွားပါဗောနော်တစ်ချိန်နဲ့ပြီးတော့အခုကျမတို့အသက်တာကလေ18နှစ်ပြည့်ပြီးတော့ဒါကျမတို့မှတ်ပုံတင်ရတာ18နှစ်မှာရက်နေတာဒါပေမဲ့ကျမတို့အသက်က18နှစ်ကလေ28 38 48 58ဟလာ88တွေတိုးသွားမှာဗောနော်ပြောချင်တာကကြီးထွားတယ်ဆိုတဲ့အရာကတနည်းအားမှာရက်နေတာမဟုတ်ဘဲနဲ့စင်စစ်မပြတ် growing ဖြစ်နေတာကိုပြောချင်တာเนาะတိုးပွားနေရကြီးထွားနေတယ်တနည်းအားဖြင့်ကျမတို့ရဲ့အသက်တာမှာလေအဲ့ဒီလိုမျိုးဝိညာဉ်ရရင့်ကျက်ခြင်းဆိုတာက18နှစ်မှာရက်နေရမယ့်အရာမဟုတ်ဘူးကျမတို့အသက်ကတော့18နှစ်ရှိပြီဒါပေမဲ့ကိုယ့်ရဲ့ရင့်ကျက်ခြင်းကเนาะအသက်က18နှစ်ရှိပြီကိုယ့်ရဲ့ရင့်ကျက်ခြင်းကအသက်18နှစ်အရွယ်မှာပဲဆိုလို့ရှိရင်ဒါကောင်းတဲ့ရင့်ကျက်ခြင်းတော့မဟုတ်ဘူးဟောကိုကအသက်38နှစ်ရောက်နေပြီဒါပေမဲ့ကိုယ့်ရဲ့အတွေးခွန်နဲ့ကိုယ့်ရဲ့ရင့်ကျက်ခြင်းက18နှစ်မှာဆိုရင်ကျမတို့ဘယ်လိုမျိုးအလုပ်လုပ်ကြမလဲကျတော့ကိုယ့်ရဲ့အသက်တာကြီးထွားရင့်ကျက်သလိုကိုယ့်ရဲ့အသက်တာကြီးထွားလာသလိုကိုယ့်ရဲ့ရင့်ကျက်ခြင်းဟာလည်းကြီးထွားလာဖို့လိုအပ်တယ်အခုဒီမှာလည်းကြီးခရစ်တော်ကိုသိကျွမ်းခြင်းမှာလည်းကြီးပွားကြပါเนาะအမြဲတမ်း continue growing ဖြစ်နေဖို့ရန်အတွက်အရေးကြီးတယ်ဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာစဉ်ဆက်မပြတ်ဆိုတဲ့အရာတနည်းအားဖြင့် process ဆိုတဲ့အရာဟာအရေးကြီးပါတယ်ဒါကြောင့်နံပါတ်1 automatic ရတဲ့အရာမဟုတ်ဘူးနံပါတ်2စဉ်ဆက်မပြတ်ဖြစ်နေဖို့ရန်အတွက်အရေးကြီးတယ်နံပါတ်3ဝိညာဉ်ရေးရာရင့်ကျက်ခြင်းဟာเนาะစီကံရှိဖို့စီကံချမှတ်ခြင်းနဲ့ပတ်သက်တဲ့အရာဖြစ်တယ်တတိယဖြစ်နော်ကျမတို့ကိုကိုကိုစီကံသတ်မှတ်ဖို့လိုတယ်ဒါကျမတို့ကသူများတွေကိုပဲစီကံသတ်မှတ်တာကိုသားသမီးစီကံသတ်မှတ်မယ်ကိုညီကိုမောင်တို့ကစီကံသတ်မှတ်မယ်ကိုရဲ့ဟိုအစရှိသဖြင့်ပေါ့နော်အကြောင်းသူအကြောင်းသားဒါမှမဟုတ်လေကိုရဲ့လုပ်ငန်းခွင်ထဲမှာလက်အောက်ညီသားတွေကိုစီကံသတ်မှတ်ကိုတိုင်းလည်းစီကံရှိမှအဲ့ဒါဟာဝိညာဉ်ရေးရာရင့်ကျက်ခြင်းကိုဖြစ်ပွားစီတယ်တိုးပွားလာစီတဲ့အကြောင်းအဖြစ်တယ်ကျမ်းစာထဲမှာကျမတို့ကြည့်ရအောင်တိတိမောသေအခန်းကြီး၄အငယ်9တိတိမောသေအခန်းကြီး၄အငယ်9တတိမောသေအခန်းကြီး၄အငယ်9ဖျားဝင်းနိုင်တဲ့မှု့ပြော်ခြင်းအဖြစ်ကိုကိုကိုဆုံးမလောတဲ့ကိုကိုကိုဆုံးမလောတော့အရှိမတော်ပြောထားတဲ့မိမအိုပြောတတ်တော့တရားမဲ့ဖြစ်သောဒန်နိုင်စကားကိုပယ်ရှာရင်ဖျားဝင်းနိုင်မှု့လျော်ခြင်းဖြင့်ကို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 ဆုံးမဆိုတာကိုကိုကိုစီကန်းချပါလို့ပြောတာမိမအိုပြောသောဒန်နိုင်ဆိုတော့တော့ကျွန်တော်တို့ဥမာဆိုလို့ရှိရင်ကွာဟိုနိုင်ငံတိုင်းမှာလေသူတို့နဲ့နိုင်ငံတိုင်းပြောမလားဘာသာတရားတွေမှာသူတို့ ਨੇ ဆိုင်နေပုံဟိုတချို့ဒန်နိုင်စကားတွေရှိရဒီကျမတို့အနည်းဆက်ဆုံးဆိုလို့ရှိရင်ဟိုဘယ်နေ့မှာခေါင်းမလျှော်ရတာတို့ဘယ်နေ့မှာလက်သေးမညံ့ရအစရှိသဖြင့်ဘယ်အချိန်မှာမညံ့ရတာတို့ဒါတွေကဟိုဘာသာတရားရဲ့အဆုံးမမဟုတ်ဘဲနဲ့ရှေးရိုးစင်ဆက်မှာလုတ်ခဲလို့အခက်အခဲတခုတွေ့ခဲလို့ဒီအရာကိုမလုတ်ဘူးမလုတ်ရဘူးဒါလို့လို့ရှိရင်ခက်ခဲတွေ့တယ်ဆိုတော့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့ပြောလာတဲ့အရာအစရှိသဖြင့်အဲ့ဒါကိုဒန်နိုင်လို့ခေါ်တာပေါ့နော်စကားကနေဖြစ်တဲ့ဒန်နာကြီးတွေပေါ့ဆိုတော့အဲ့ဒီမိမအိုပြောတဲ့ဒန်နာကြီးတွေကိုနားမထောင်နဲ့မထောင်မဲနဲ့ဘေးအရာမှာကိုကုတ်ကိုစီကန်ချရမလဲဆိုလို့ရှိရင်ဖျားဝင်နိုင်မွေးလျော်ခြင်းဆိုမှပြောချင်တာကဖျားနဲ့အချိန်ယူပါကိုကုတ်ကိုစီကန်ချမှတ်ပါတဲ့ဒါကဘာလဲဆိုတော့ဝိညာဉ်ရရင့်ကျက်ခြင်းမှာလိုအပ်တဲ့အရာစီကန်ချမှတ်ခြင်းဖြစ်တယ်မိမိကိုကိုစီကန်ချမှတ်ငါတစ်နှစ်လုံးမှာဒီကျန်းစာတအုပ်ကိုငါပြအောင်ဖတ်မယ်အစရှိသဖြင့်ပေါ့နော်မလုပ်ဖြစ်တာမလုပ်ဖြစ်တာခဏထားနော်ကိုကူကိုစီကန်သတ်မှတ်တာစီကန်ချတာငါမနေ့တိုင်းမနေ့6နိုင်ရောမနေ့9နိုင်ငါထပြီးတော့မှဖျားရှိခိုးမယ်ဒါကလည်းကျမတို့ကောင်းတဲ့စီကန်သတ်မှတ်ခြင်းဖြစ်တယ်ဒါမှလည်းညဘယ်အချိန်မှတော့ငါဖျားညတိုင်းတော့ငါကြီးစုတော့မချိမွှဲမဲနဲ့ငါညမအိပ်ဘူးဆိုတဲ့အသက်တာမျိုးဒါမျိုးတွေကဝိညာဉ်ရေးရာထဲမှာကျမတို့စီကန်ချမှတ်ခြင်းဖြစ်တယ်ကိုရဲ့ဝိညာဉ်ရေးရာအသက်တာကိုပို့ပြီးတော့မှရင့်ကျက်လာဖို့ရဲ့အားပေးတဲ့အရာဖြစ်ပါတယ်အဲ့ဒီနေ့ကျမတို့ကနော်စီကန်ကြောင့် discipline ကြောင့်ပြောတဲ့အခါမှာကျမတို့ပြောတဲ့အကြောင်းအရာကနော်ဟိုဘယ်လိုပြောမလဲတပည့်တော်ဖြစ်စီခြင်းနဲ့လည်းအတူတူပဲအင်္ဂလိပ်စကားလုံးမှာဆိုလို့ရှိရင်တော့
discipline ရဲ့ disciple ရဲ့ discipleship ရဲ့အဲ့သုံးခုကဆက်ဆက်နေတယ်ဘာဖြစ်လို့ဆိုတော့ discipline ဆိုတာကစီကံ disciple not ship ဆိုတာကတော့เนาะတပည့်တော်ဖြစ်စေအောင်ပြုစုခြင်း create စကလုံးပါပေါ့เนาะနောက်ဆုံးတစ်ခု disciple ဆိုတာကတော့တပည့်တော်ကြီးအဲ့တော့တပည့်တော်ဖြစ်လာဖို့ရန်အတွက်ကျွန်တော်တို့ကအရှိမစီကံရှိဖို့ရန်လို့ရဘာဖြစ်လို့ဆိုတော့အင်္ဂလိပ်စကလုံးမှာအဲ့သုံးလုံးကတွဲနေတာမြန်မာစကလုံးမှာဒါစီကံတဲ့တပည့်တော်เนี่ยမတူတာပေါ့เนาะ now like ပေါ့เนาะမတူတာပေါ့အဲ့တော့ဒီနေ့စီကံရှိလာပြီအသက်တာထဲမှာကျမတို့ကစီကံတစ်ခုကိုချမှတ်လာနိုင်ပြီဆိုလို့ရှိရင်ကျမတို့အသက်တာထဲမှာခရစ်တော်ဖြစ်စေခြင်းနဲ့တပည့်တော်ဖြစ်စေခြင်းဆိုတဲ့အသက်တာကိုကျမတို့เนาะရောက်နိုင်မှုရန်အတွက်ဒါဟာအခြေအနေတစ်ခုဖြစ်တယ်အဲ့တော့ဒီနေ့ကျမတို့အသက်တာထဲမှာဒီစီကံရှိခြင်းနဲ့ပတ်သက်တဲ့အဓိကအရေးကြီးတဲ့တပည့်တော်ဖြစ်စေအောင်ပြုစုခြင်းဆိုတဲ့ကိုယ့်ရဲ့အသက်တာထဲမှာတနည်းအားဖြင့်တပည့်တော်ဖြစ်အောင်ပြုစုခြင်းဆိုတာကခရစ်တော်ကဲ့သို့ကိုယ့်ရဲ့အသက်တာမှာအသက်ရှင်လာပြီးတော့ဒီကြည့်လေတပည့်တော်တွေအားလုံးကဘာလုပ်တယ်လဲသခင်ခရစ်ယေရှုလုပ်တဲ့အတိုင်းပဲသူတို့အသက်တာမှာလုပ်တယ်ပုံစံတူတယ်ဖြစ်လာတယ်ဒါကြောင့်မို့လို့ပထမဆုံးတမန်တော်ဝတ္ထုခန်းကြီး7ထဲမှာသူတို့သွားတဲ့နေရာထဲမှာလူတွေကသူတို့ဟဲ့ဟောခရစ်ယာန်နေခရစ်ယာန်နေခရစ်ယာန်ဆိုတာကသူတို့ကိုသူတို့နာမည်ပေးတာမဟုတ်ဘူးလူတွေကသူတို့ကိုပေးလိုက်တဲ့နာမည်အတိတ်ပဲကတော့ခရစ်တော်ကဲ့သို့ပြုမှုတော်သူကိုခရစ်ယာန်လို့ခေါ်တယ်ကျွန်တော်တို့ကတော့ကိုယ့်ကိုယ်ကိုခရစ်ယာန်လို့ပြောတာဒါပေမဲ့တကယ်တမ်းကိုလုပ်တဲ့အလုပ်ကခရစ်တော်နဲ့တူလားဆိုလို့ရှိရင်အဲကိုကိုပြန်စဉ်းစားမှုဖြစ်တယ်ပေါ့နော်သူလည်းမတူမပြောဘူးကိုကိုပြန်စဉ်းစားမှုဖြစ်တယ်ကိုကိုကိုတော့ခရစ်ယာန်လို့နာမည်ခံတယ်ဒါပေမဲ့ခရစ်တော်ကဲ့သို့အသက်ရှင်လားမရှင်ဘူးလားဆိုတာကိုကိုကိုပြန်စမ်းစစ်ဖို့ဖြစ်တယ်ဒါပေမဲ့တမန်တော်ဝတ္ထုအခန်းကြီး7လို့ခေါ်တယ်တမန်တော်ခေတ်ကာလအသင်းတော်ခေတ်ကာလမှာတော့ကကြတော့တမန်တော်တွေကကျွန်တော်ခရစ်ယာန်မှာကျွန်တော်ခရစ်ယာန်မှာလို့ပြောပြီးရှောက်သွားတာမဟုတ်ဘူးသူတို့ကိုမြင်တဲ့လူတွေကခရစ်ယာန်ဆိုပြီးမှနာမည်ပေးလိုက်တာဘာဖြစ်လို့လဲဆိုတော့ခရစ်တော်ကဲ့သို့အသက်ရှင်တော့သူတွေဆိုပြီးသူတို့ကိုလူတွေကမြင်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့ဟုတ်ပြီဘလိုလူတွေလဲအဲ့လိုလူတွေကိုကျွန်တော်တို့ကြည့်ကြရအောင်နံပါတ်1ရင့်ကျက်သောယုံကြည်သူတွေကိုတပည့်တော်လို့ခေါ်တာဖြစ်ပါတယ်ရင့်ကျက်သောယုံကြည်သူများကိုတပည့်တော်လို့ခေါ်တာဖြစ်တယ်ဆိုတော့ကျွန်မပြောတယ်တမန်တော်တွေကိုခရစ်ယာန်လို့ခေါ်တယ်ဆိုတဲ့အကြောင်းအရာကိုဖတ်ချင်လို့ရှိရင်တမန်တော်ဝတ္ထုအခန်းကြီး7အငယ်26မှာဖတ်လို့ရပါတယ်ပထမဦးဆုံးခရစ်ယာန်ဆိုပြီးတော့မှတတ်မှတ်ချင်းခံရတာဖြစ်တယ်တမန်တော်ဝတ္ထုအခန်းကြီး7အငယ်26ဟုတ်ပြီအဲ့တော့ဝိညာဉ်ရေးရာရင့်ကျက်ခြင်းနဲ့ပြေဝတော့ယုံကြည်သူတွေအဲ့လိုမျိုးရှိတဲ့သူတွေကိုဘယ်လိုခေါ်လဲတပည့်တော်လို့ခေါ်တယ်နော် disciple တပည့်တော်လို့ခေါ်တယ်နံပါတ်1ကျမစီမာနော်စီကံမရှိရင်ကျမကတပည့်တော်ဖြစ်လို့မရဘူး I cannot be a disciple without discipline စီကံမရှိဘဲနဲ့တပည့်တော်ဖြစ်ချင်လို့မရဘူးစီကံရှိမှသာလေတပည့်တော်ဖြစ်နိုင်နေအဲ့တော့ကိုယ့်ကိုယ်ကိုပို့ပြီးတော့မှစီကံချမှတ်လေလေကျမတို့ကိုယ့်ကိုယ်ကိုပို့ပြီးတော့မှစီကံထဲမှာကိုယ့်အသက်တာကိုဝိညာဉ်ရာစီကံထဲမှာအသက်ရှင်လာလေလေဖခင်သခင်ကကျမတို့ကိုပို့ပြီးတော့အသုံးပြုလေလေဖြစ်တယ်အာမင်အဲ့တော့ဒီနေ့ကိုရောသမီးကိုအသုံးပြုပါသားကိုအသုံးပြုပါလို့သင်ဆုတောင်းနေဆိုရင်ကျမတို့ကဘာလုပ်ရမလဲကိုယ့်ရဲ့အသက်တာမှာစီကံချမှတ်ဖို့လိုတယ်ဘာစီကံနေလဲကိုရောကျွန်တော်အသုံးပြုပါပြပြီးကျန်းစာတလုံးမဖတ်ဘူးဆိုလို့ရှင်တင်ကဘေးတွေကထွက်တဲ့နှုတ်ကပတ်တော်နဲ့သူများကိုသွားအားပေးမလဲဟုတ်တယ်မလားခါလေကျွန်တော်တို့ကစဉ်းစားတာကလေးစပီယာကိုဆူတောင်းလိုက်တာနဲ့ခေါင်းအပေါ်ကနေဝုန်းဆိုပြီးနှုတ်ကပတ်တော်ရဲ့ခေါင်းထဲဝင်လာပြီးတော့သူများကိုကျွန်တော်တို့ကအဲ့လိုပြောတာမျိုးကျွန်တော်တို့ချစ်ဘူးရုပ်ရှင်ဇလန်းနေနဲ့မတူပါဘူးနော်ကို့အထဲထဲမှာဖြည့်ထားခြင်းမရှိရင်ကို့အပြင်ကနေပြန်ထုတ်ဖို့ကို့နှုတ်ကနေပြန်ထုတ်ဖို့ဘာမှထုတ်လို့မရဘူး input မရှိဘဲနဲ့ output ထွက်မလားတပည့်မစားဘဲနဲ့ toilet သွားလို့မရသလိုပဲဟုတ်တယ်နော်အဲ့တော့နှုတ်ကပတ်တော်ကို့အထဲမှာထည့်ထားမှာကို့ကပြန်ပြီးတော့သူများကိုအားပေးနိုင်မယ်လေဟုတ်တယ်နော်အဲ့တော့ကို့မှာအားမရှိဘဲသူများကိုသွားပြီးအားပေးလို့မရဘူးအဲ့တော့တူတူပဲနော်ကိုကိုကိုစီကံချမှတ်ဖို့လိုတယ်ကိုရောသမီးကိုသုံးမှာတားကိုသုံးမှာပြပြီးကျန်းစာလည်းမဖတ်ဘူးစုလည်းမတောင်းဘူးနော်ဘာမှလည်းခရစ်ရဲ့ဖျားနဲ့အချိန်ယူခြင်းလည်းမရှိဘူးဆိုလို့ရှိရင်ဖျားဘယ်လိုသုံးလို့ရမလဲဟုတ်ပြီနော်အဲ့တော့ပြင်ဆင်ဖို့လည်းအရေးကြီးတယ်အဲ့တော့ကိုကိုကိုပို့ပြီးတော့မှစီကံချမှတ်လေလေဝိညာဉ်ရစီကံနဲ့အသက်ရှင်လေလေဖျားခင်ကကိုကိုပို့ပြီးတော့မှအသုံးပြုနိုင်လေလေဖြစ်တယ်နံပါတ်၄ချက်ကတော့ဘာလဲဆိုတော့အဓိကတပည့်တော်ဖြစ်ခြင်းရဲ့အမှတ်လက္ခဏာကဘာလဲဆိုရင်ကိုယ်လက်ဝါးကတ်တိုင်ကိုထမ်းခြင်းဖြစ်တယ် cross bearing ဆိုလက်ဝါးကတ်တိုင်ထမ်းပြီးတော့ခရစ်တော်နောက်ကိုလိုက်ခြင်းဖြစ်တယ်အဲ့တော့ဒီနေ့ခရစ်ယာန်ဖြစ်လာပြီဆိုလို့ရှိရင်ဘုရားကကျွန်တော်တို့ကိုအလုံးစင်ပြေမဲ့ချောမွေ့မဲ့လွယ်ကူမဲ့လို့ဘုရားဂရုပေးလာအဲ့ဒီတဲ့ချမ်းမှမရှိဘူးကျမ်းစာဦးထဲမှာပြန်ရှာကြည့်ဒီနေ့ငါ့ကိုစီကတ်တော်သူကကိုကားတိုင်းကိုကိုထမ်းရင်ငါနောက်တော့လိုက်ရမယ်ဆိုတဲ့ကျမ်းစာပဲရှိတယ်။ငါ့ကိုစိတ်ကတ်တော့သူကအောင်မြင်မယ်၊ကျေဝမယ်၊အဆရှိတဲ့ဖြစ်ပေါ်တော့ဒါတွေကျမ်းစာထဲမှာရေးမထားဘူး။အဲ့လိုပြောလို့မဖြစ်ဘူးလို့ပြောချင်တာမဟုတ်ဘူး။ဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာကျွန်တော်တို့ရဲ့နေ့ရက်တိုင်းမှာလုံလောက်ပြီးသားဖြစ်တယ်။ဒါပေမဲ့ကျမ်းစာထဲမှာရေးထားတဲ့အကြောင်းကကိုကားတိုင်းကိုကိုထမ်းပြီးတော့ငါနောက်ကိုလိုက်ရမယ်လို့ဘုရားကပြောပြီးသားဖြစ်တယ်။အဲ့တော့ကျမ်းချက်ကြည့်အောင်ရှင်လုကာအခန်းကြီး14အငယ်22ခုရှင်လုကာအခန်းကြီး14 22ခုအဲ့ဒီမှာလောကတိုင်းထမ်းခြင်းနဲ့ပတ်သက်ပြီးအကြောင်းကိုပြောတယ်14 22ခုနှစ်မှာအကျဉ်သူသည်မိမိလောကတိုင်းကိုထမ်းပြီးငါနောက်သို့မလိုက်ထိုသူသည်ငါတပည့်မဖြစ်နိုင်ရကဲတပည့်လို့ပြောတယ်နော် disciple
disciple ဖြစ်ခြင်းနဲ့ဆိုရင်တော့ဖခင်ရဲ့တပည့်တော်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်တော့ကားတိုင်းထမ်းပြီးတော့မှနောက်ကိုလိုက်ရမယ်ဒါပေမဲ့ချစ်တော်ကြီးကဘာလို့ကျွန်တော်တို့ကြောက်စရာမလိုဘူးဖြစ်လို့လေဖခင်သခင်ကပြောတယ်ငါဝင်ဒုက္ခလည်းပေါ့တယ်เนาะဖခင်ကပြောပြီးသားသူခိုင်းသူထမ်းခိုင်းတဲ့အရာသူလှုပ်ခိုင်းတဲ့အရာမှန်တယ်ကျွန်တော်တို့တွေပို့ပါတယ်ကျွန်တော်တို့တွေလေးပင်ခြင်းမရှိဘူးအဲ့တော့ကျွန်တော်တို့ဒီအရာအတွက်ကြောက်စရာမလိုဘူးကျမ်းစာထဲမှာပြောတယ်ငါတပည့်ဖြစ်ခြင်းရင်ကိုကားတိုင်းကိုထမ်းပြီးတော့မှငါနောက်ကိုလိုက်ရမယ်လို့ကျမ်းစာထဲကပြောထားတယ်အဲ့တော့ဟုတ်ပြီနောက်နံပါတ်5အချက်ကအဲ့တော့အဲ့ဒီကားတိုင်းကိုဘယ်လောက်လောက်ထမ်းရမလဲเนาะဘယ်နှချိန်လောက်ထမ်းရမလဲကျမ်းစာကပြောတယ်နေ့တိုင်းထမ်းဖို့ပြောပါတယ်ကျွန်တော်တို့လူကာခန်းကြီး9အငယ်23မှာကြည့်ရအောင်နေ့တိုင်းလက်ဝါးကတ်တိုင်းကိုထမ်းဖို့လိုတယ်လက်ဝါးကတ်တိုင်းအဟုတ်ပြီလူကာ9အငယ်23မှာထိုမှတပါလူပေါင်းတို့အမိန့်တော်မူသည်ကငါ၌စီးကက်လူတို့သူဖြစ်လင်ကိုကိုကိုညင်းပယ်ရမည်ကိုလဝါကတ်တိုင်ကိုနေ့တိုင်းထမ်း၍ငါနောက်သို့လိုက်ရမည်တဲ့ဟုတ်ပြီနော်တပတ်မှတရက်ပဲသတင်းကိုနေဖြစ်ချောင်းတက်ပြီးတော့ဒါမှမဟုတ်တပတ်မှတရက်စမ်းစာတင်နေပဲတက်ပြီးတော့မှလဝါကတ်တိုင်ထမ်းဖို့မဟုတ်ဘူးနေ့တိုင်းထမ်းဖို့ဖြစ်တယ်စစ်တော်ကြီးကတော့မှနော်ကိုကိုကိုရှိရင်ကိုကိုရှိရင်ရှိတဲ့နေရာမှာပြောပါဘေးမှာတငယ်ချင်းမိတ်ဆွေရှိရင်ပုတ်ပြီးတော့ပြောပါနေ့တိုင်းထမ်းရမှာလို့ပြောဘူးဘာမှမရှိရင်ကိုကိုကိုပြောနေ့တိုင်းထမ်းရမှာလို့နော်ဖျားခရစ်တော်နောက်ကိုအဲလိုက်ပြီးတော့အနံပါတ်3ချက်ကပို့ပြီးတော့မှအစီကန်ချမှတ်လေးလေးပို့ပြီးတော့ဘုရားသခင်ကအသုံးပြုလေးလေးဖြစ်တယ်ဝိညာဉ်ရစီကန်ဖို့ရှိလေးလေးဘုရားကပို့သုံးလေးလေးဖြစ်တယ်နံပါတ်4ချက်ကလဝကတ်တိုင်းထန်းခြင်းဟာတပည့်တော်ဖြစ်ခြင်းရဲ့အမှတ်လက္ခဏာဖြစ်တယ်အဲ့တော့เนาะဆိုတော့ပြောရစကောင်ဘယ်ပြတ်သွားလဲမသိဘူးအဲအဲ့တော့လဝကတ်တိုင်းထန်းခြင်းဟာနေ့တိုင်းကျွန်တော်တို့အသက်တာမှာထမ်းဖို့ရန်အတွက်ဖြစ်ပါတယ်အဲ့တော့ခက်ခဲတယ်ပြင်မဲတယ်မဟုတ်ဘူးခရစ်တော်နောက်ကိုလိုက်ခြင်းရာကနော်ကျွန်တော်တို့အရန်လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးဟိုဒီလိုမျိုးအောင်မြင်မဲ့ကြွေဝမဲ့ချက်တာတသက်တပိုင်းဖြစ်တယ်နော်ဒါမဲ့တသက်တပိုင်းလို့ပြောတဲ့အခါမှာကိုကဖျားနဲ့မှန်လိုက်ဖျားကကိုလိုအပ်တဲ့ကောင်းချီးမင်္ဂလာပေးမယ်ဒါမဲ့နံပါတ်1ကိုကအဲ့ဒါတွေလိုချင်လို့တော့ဖျားကိုကိုးကွယ်လို့မရဘူးအောင်မြင်ချင်းရဖို့ဖျားကိုကိုးကွယ်လို့မရဘူးနော်ကျမ်းမာချင်းရဖို့ဖျားကိုကိုးကွယ်လို့ကိုးကွယ်ဖို့မဟုတ်ဘူးဖျားကိုကိုးကွယ်ရင်းနဲ့ကျမ်းမာလာမယ်ဖျားကိုကိုးကွယ်ရင်းနဲ့ဝမ်းမြောက်လာမယ်ဒါကဒီကောင်းချီးမင်္ဂလာတစ်ပိုင်းဖြစ်တယ်ဒါမဲ့ကိုရဲ့အသက်တာအသက်ရှင်ခြင်းကတော့ဖျားကိုစပြီးတော့မှကိုရောနာလိုက်မယ်ဆိုတာနဲ့ခက်ခဲမှုလည်းကျမယဉ်ဆိုင်မယ်ကြမ်းတမ်းမှုလည်းကျွန်တော်ယဉ်ဆိုင်မယ်ဘလို့ပဲဖြစ်ဖြစ်ကိုရောကိုကျွန်တော်မခွာဘူးဆိုတဲ့အသက်တာမျိုးကိုနံပါတ်1ကျမတို့သဘောထဲမှာเนาะကျမတို့ရဲ့အသက်တာအသက်ရှင်ခြင်းအဲ့လိုဖြစ်ရမယ်အဲ့တော့လောကကတိုင်ကိုထမ်းမှာဆိုတော့နေ့တိုင်းထမ်းမှုရန်အတွက်ဖြစ်ပါတယ်အဲ့တော့ဟုတ်ပြီလောကကတိုင်ထမ်းခြင်းဆိုတဲ့အရာမှာဘာတွေပါဝင်လဲဘလို့အရာပါဝင်တယ်လဲနံပါတ်6ချက်ကလောကကတိုင်ထမ်းခြင်းဆိုတာဘာလဲတနည်းအားဖြင့်ဘာတွေပါဝင်တယ်လဲအဲ့တော့ပြောချင်တာကအဓိကလောကကတိုင်ထမ်းမှာလို့ပြောတဲ့အခါမှာခရစ်တော်ကိုကိုယ့်ရဲ့ဘဝရဲ့ဘေးအပိုင်းကဏ္ဍမှာဖြစ်ဖြစ်နံပါတ်1ပေးခြင်းဟာအဲ့ဒါလောကကတိုင်ထမ်းခြင်းဖြစ်တယ်အာမင်ကိုဘဝအသက်တာရဲ့ဘယ်အပိုင်းကဏ္ဍမှာမဆိုဖရာသခင်ကိုဦးစားပေးခြင်းတတိယအဖြစ်နံပါတ်1ထားခြင်းဟာလောကတိုင်ထမ်းခြင်းဖြစ်တယ်။ဟိုအရုပ်ဆရာရှိတယ်ဒီအရုပ်ဆရာရှိတယ်ဒါပေမဲ့ဒီနေ့ညမှာတော့ငါကျန်းစာသင်တန်းကိုတရားတက်အောင်တက်ပြအောင်ငါတက်မယ်။အဲ့ဒါသင်ဖရာကိုနံပါတ်1ထားလိုက်တာပဲ။ဟာဟိုအရုပ်ဆရာရှိတယ်ဒီအရုပ်ဆရာရှိတယ်ဟာပဲကိုရောရဲ့သမီးကျန်းစာဖတ်ရမယ်ဒီသမီးကျန်းစာတစ်ပိုက်ဖြစ်ဖြစ်တခြားမဖြစ်ဖြစ်ရအောင်ဖတ်လိုက်မယ်။တတိယအဖြစ်ကိုဇာတိကိုညင်းပယ်လိုက်တာဟာလောကတိုင်ထမ်းခြင်းဖြစ်တယ်။တဟာဝိညာဉ်လူကိုဦးစားပေးလေတနည်းအားဖြင့်ဘုရားသခင်ကိုကိုယ့်ရဲ့အသက်တာမှာကိုဖြစ်ချင်တာကိုအပြတ်ခံပြီးတော့မှဘုရားဖြစ်စေချင်တာကိုအသက်တာမှာဖြစ်ခိုင်းလိုက်ခြင်းဟာလောကတိုင်ထမ်းခြင်းဖြစ်တယ်တနည်းအားဖြင့်ကိုယ့်ကိုယ်ကိုညှင်းပယ်လိုက်တာကျွန်တော်တို့ပစ္စည်းတွေမှာမြင်သလိုဟိုလောကတိုင်အလေးယူထမ်းတာကိုဒါကိုပြောချင်တာမဟုတ်ဘူးအဲ့ဒါကအဲ့ဒီခေတုံးကနော်သခင်ရှုလက်ထက်မှာတော့ဖြစ်ခဲ့တဲ့အကြောင်းရတယ်ဒီနေ့ခေယုံကြည်သူအနေနဲ့လောကတိုင်ထမ်းခြင်းဆိုတာဘာလဲကိုယ့်အလိုဆန္ဒကိုညှင်းပယ်ပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုဝန်ခံခြင်းဟာလောကတိုင်ထမ်းခြင်းဖြစ်တယ်သခင်ရှုကိုယ်တိုင်လည်းအဖကိုယ့်ရဲ့အလိုဆန္ဒကိုညှင်းပယ်ပြီးအဖရဲ့အလိုကိုဝန်ခံခြင်းအဖြစ်သူလောကတိုင်တကယ်ထမ်းပြခဲ့တယ်ကျွန်တော်တို့နေ့စဉ်အသက်တာမှာလက်ရှိနော်လောကတိုင်ကြီးထမ်းပြီးရှောက်သွားဖို့မလိုပါဘူးနော်ကျွန်တော်တို့ဘာလဲနေ့စဉ်ဘဝအသက်တာမှာကိုယ့်အလိုကိုညှင်းပယ်ပြီးကိုယ်ဆဲခြင်းနဲ့မဆဲဘူးဖျားတဲ့ခင်အကောင်းကြီးပေးလိုက်ကို Facebook အရင်ကြည့်ချင်တယ်ဒီချိန်မှာဒါပေမဲ့ဒီချိန်မှာစမ်းစာဖတ်အမှန်သိတယ်စမ်းစာဖတ်လိုက်အဲ့ဒါပါလေလောကတိုင်ထမ်းလိုက်တာဟာဒီချိန်မှာတခြားလူလို့ခုအများကြီးရှေ့မှာစမ်းစာတင်တဲ့ကောင်ကသွားရမယ်ဟာဝိညာဉ်အတွက်ဒါပါလေလောကတိုင်ထမ်းလိုက်တာကို့အလိုကိုညှင်းပယ်လိုက်ခြင်းဖြစ်ပါတယ်ကြာသွားခင်ပြန်ပြီးတော့မှဝင်ပေးဖို့ဖြစ်ပါတယ်နော်ကြည့်ကြရအောင်နောက်တစ်ချက်အနေနဲ့လဝကတ်တိုင်ထန်းချင်းဆိုတဲ့အရာမှာဘာတွေပါဝင်တယ်လဲဆိုတော့ဝင်ခံအနံ့ချင်းနဲ့နာခံချင်းဆိုတဲ့အပိုင်းပါတယ်လဝကတ်တိုင်ထန်းချင်းဆိုတဲ့နေရာမှာသူစုကပြောတယ်လေနော်ကိုယ့်ရဲ့ဇာတိကိုတည်ခိုင်းပြီးတော့မှဘုရားသခင်ရဲ့အလိုကိုအသက်ရှင်ခိုင်းခြင်းဆိုတာကအဲ့ဒီအသက်တာထဲမှာကျွန်တော်တို့အဓိကလိုအပ်တဲ့နော်အဓိကအရေးကြီးတဲ့အရာနှစ်ခုကဘာလဲဆိုတော့ဝင်ခံအနံ့ချင်းနဲ့နော်ကျွန်တော်တို့နာခံချင်းဆိုတဲ့အသက်တာပါတယ်ဝင်ခံချင်းနဲ့နာခံချင်းနော်စက်ကအနံ့လိုက်တာ
ပြီးတဲ့ခါမှာဘုရားကိုနာခံခြင်းဆိုတဲ့ဒီအပိုင်းနှစ်ခုပါဝင်နေကျမ်းစာတစ်ချက်ကြည့်ရအောင်ရှင်မသက်အခန်းကြီး30အငယ်24ကနေ25ရှင်မသက်အခန်းကြီး20အငယ်24ကနေ25ကျွန်မဖတ်ပြပါမယ်အခြားသောတပည့်တော်တစ်ကြိမ်တို့သည်ကြားသိလင်ထိုညီကိုနှစ်ယောက်တို့ကိုနော်အမြတ်โอเคမှန်လားအော် sorry မသက်အခန်းကြီး30နော်မသက်30 24 ယနေ့25လူသားဒီကြွလာလိမ့်မည်တပည့်ဒီဆရာထက်မသာကျွန်းဒီသခင်ထက်မသာတပည့်ဒီဆရာကဲ့သို့၎င်းကျွန်းဒီသခင်ကဲ့သို့၎င်းဖြစ်လင်တင့်လောက်ပေ၏တဲ့ဒီမှာပြောတဲ့အခါမှာเนาะဆက်ပြောပါတယ်အင်ရှင်ကိုဘေလဇေဘူးလာကိုခေါ်ဝေါ်ကြလင်အင်သူအင်သားတို့ကိုတာ၍ခေါ်ဝေါ်ကြလိမ့်မည်တဲ့ပြောချင်တာကတပည့်ဒီဆရာထက်မသာဘူးဒါပေမဲ့ဆရာလောက်ဖြစ်တယ်ဆိုလို့ရှိရင်ဒါကောင်းတယ်အဲ့တော့ဒီနေ့ကျမတို့အသက်တာဟာခရစ်တော်နဲ့ sorry တော့ကျမဘက်မှာနည်းနည်းမဲဆွေတဲ့အသက်ဂျယ်နီဂျယ်နီတဲ့ sorry okay အဲ့တော့ကိုယ့်ရဲ့အသက်တာထဲမှာခရစ်တော်ကဲ့သို့အသက်ရှင်ခြင်းကျမတို့ကတပည့်တော်ဖြစ်တယ်ဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကဲ့သို့အသက်ရှင်တတ်ဖို့နော်အဲ့လိုပုံစံမျိုးမတားရင်တောင်မှဒီခရစ်တော်နဲ့အတူပုံစံတူစွာအသက်ရှင်တတ်ဖို့ရန်အတွက်ဘုရားကကျမတို့ကိုတွင်တင်နေအဲ့တော့ဒီနေ့ we can and and ဆိုတာကကျမတို့အသက်တာမှာကိုယ့်ရဲ့အသက်တာမှာရှိရမယ့်သဘောထားဖြစ်တယ်အသက်တာမှာအသက်ရှင်ခြင်းဖြစ်တယ်နော်ကျမ်းစာထဲမှာဆိုရင်တမန်တော်ဝိထုအခန်းကြီး20 sorry ချွတ်မြတ်ဝါကျမ်းအခန်းကြီး20အငယ်7မှာထွတ်မြတ်ဝါကျမ်းအခန်းကြီး20အငယ်12မှာထွတ်မြတ်ဝါကျမ်း20ဆနစ်မှာကျွန်တော်အဲ့ဒီမှာဆိုလို့ရှိရင်ဘာတွေပြောထားသလဲဆိုတော့ဒီပြည့်ညတ်တော်10ပါးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအထွတ်မြတ်ဝါကျမ်းအခန်းကြီး20မှာကျွန်တော်တို့တွေ့ရတယ်အဲ့ဒါကပြည့်ညတ်တော်10ပါးထဲမှာပါတဲ့အကြောင်းအရာတွေဖြစ်တယ်ဒီနည်းအဖြစ်ကိုယ့်ရဲ့အသက်တာကဘုရားပြောတဲ့အရာပေါ်မှာဝန်ခံလိုက်ခြင်းကိုကဒီရောက်မှာကိုရောကျမရဲ့အသက်တာကိုဒီမှာဆက်ကဲ့အနေနဲ့ကိုရောစကားကိုနားထောင်မှုကျွန်တော်ကျမဆက်ကဲ့အနေနဲ့ဒီဟာကဘာလဲလဝတ်ကတိုင်ထင်းခြင်းရဲ့နော်အသက်တာပုံစံရှိခြင်းဖြစ်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ obedient လို့ခေါ်တဲ့နာခံခြင်းဆိုတာကကြတော့ light shout တဲ့ဥစ္စာဒီနည်းအဖြစ်အဲ့ဒီမှာကနော် action ပါတယ် action ဆိုတာက light လုပ်တဲ့ဥစ္စာဆိုတော့ဟိုဒီတိုင်းဟိုဝင်ခံအနေနဲ့ဆိုတော့ကစိတ်နှလုံးကနေဝင်ခံလိုက်တာစိတ်နှလုံးကနေဟုတ်ကဲ့ကိုရောကိုကျွန်တော်ကိုရောခိုင်းတဲ့တိုင်းကျွန်တော်လုံမယ်ကိုရောအသက်ရှင်တယ်လို့လည်းအသက်တာတိုင်းကျွန်မအသက်ရှင်မယ်အဲ့ဒါကဝင်ခံလိုက်ခြင်းဖြစ်တယ်เนาะနှလုံးသားကဝင်ခံလိုက်တယ်နာခံခြင်းဆိုတာကကြတော့ဝင်ခံုံနှုတ်ကနေပဲပြောလို့မရဘူးစိတ်ထဲကနေပဲဝင်ခံလိုက်ဖို့မဟုတ်ဘူးကိုတိုင်းအသက်ရှင်ပြခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာလဝကတိုင်ထမ်းတယ်လို့ပြောတဲ့အခါမှာစိတ်ထဲကနေပဲဟုတ်ကဲ့တမီလဝကတိုင်ထမ်းပါမယ်တမီလဝကတိုင်ထမ်းပါမယ်ဆိုတော့မဟုတ်ဘူးစိတ်ကနေပဲပိုင်းဖြတ်လို့မရဘူးကိုတိုင်လိုက်လျှောက်ချင်းရှိဖို့ရန်အတွက်အရေးကြီးတယ်ဒါမှစိတ်နှလုံးကနေယုံကြည်မယ်ကိုတိုင်ဒီအသက်တာရှိပြီဆိုလို့ရှိရင်ဒါဟာလဝကတိုင်ထမ်းခြင်းအသက်တာဖြစ်တယ်အဲ့တော့လဝကတိုင်ထမ်းခြင်းဆိုတာဘာလဲမိမိအလိုဆန္ဒကိုမြင့်ပယ်ပြီးတော့မှဘုရားသခင်ရဲ့အလိုတော်ကိုဝင်ခံလိုက်လျှောက်ခြင်းဟာလဝကတိုင်ထမ်းခြင်းအသက်တာဖြစ်တယ်တနည်းအားဖြင့်ကိုယ်ဆန္ဒထက်ဘုရားသခင်ကိုနံပါတ်၁ကိုယ့်ရဲ့အသက်တာရဲ့ဘယ်အပိုင်းခံရမှာမဆိုမိသားစုပဲဖြစ်ဖြစ်တမီးစားကိစ္စပဲဖြစ်ဖြစ်အိမ်တော်တွေပဲဖြစ်ဖြစ်စီးပွားရေးကျန်းမာရေးဘယ်ကိစ္စမှာမဆိုဘုရားသခင်ကိုပဲနံပါတ်၁ထားဦးစားပေးခြင်းဟာလဝကတိုင်ထမ်းခြင်းအသက်တာဖြစ်ပါတယ်เนาะဒီအောင်နားလည်မယ်ထင်တယ်ဟုတ်ပြီနောက်တစ်ခုကတော့ဗာလဲဆိုတဲ့အခါမှာလဝကတိုင်ထမ်းခြင်းရဲ့အသက်တာဟာနောက်တစ်ခုကဗာလဲဆိုတော့ဝိညာဉ်ရေးရာဆန်ငတ်ခြင်းเนาะဝိညာဉ်ရေးရာဆန်ငတ်ခြင်းကိုဟိုမွေးမြူခြင်းလည်းဖြစ်တယ်ဝိညာဉ်ရေးရာဆန်ငတ်တော့အသက်တာကိုနော်လဝကတိုင်ထမ်းခြင်းအသက်တာလို့လည်းခေါ်တာဖြစ်တယ်ကျမ်းချက်တစ်ချက်ကြည့်ရအောင်လူကာ6အငယ်20မှာဝိညာဉ်ရေးရာဆန်ငတ်ခြင်းဆိုတာဗာလဲဆိုတော့ဘုရားနဲ့ပတ်သက်တဲ့အရာကိုသိခြင်းနဲ့ဘုရားစီကအတန်တော်ကိုကြားခြင်းဆောက်ရှိသဖြင့်ပေါ့နော်ဝိညာဉ်တော်ရဲ့တိုးထီးခြင်းနဲ့ခံခြင်းနဲ့ဘုရားသခင်ကိုယ်တော်တိချပူပြီးသမီးကိုစကားပြောတာဒါကိုဆိုတော့ဘုရားနဲ့ပတ်သက်တဲ့အရာကိုဆန်ငတ်ခြင်းဟာလေနော်လဝကတိုင်ထမ်းခြင်းရဲ့အသက်တာရှိခြင်းဖြစ်တယ်လူကာခန်းကြီး6အငယ်20မှာသူကကရောဒီမြွေတပည့်တို့ကိုကြည့်ရှုတော်မူလေဆင်းရဲသောသင်တို့သည်မင်္ဂလာရှိကြ၏အကြောင်းမူကားဖျားသခင်နိုင်ငံတော်သည်သင်တို့၏နိုင်ငံဖြစ်၏ဒီကျမ်းစာမှာပြောလဲဆိုဆင်းရဲတယ်ဆင်းရဲတဲ့သူကအမြင်နဲ့ပါဖြစ်တယ်လဲဆိုတဲ့အခါမှာသူကဘရောမသူ့မှာလုံလောက်တယ်ဆိုတာမရှိဘူးလောက်ငှတယ်ဆိုတာမရှိဘူးလေသူတို့အသက်တာထဲမှာနော်ဆင်းရဲသောသူရဲ့အသက်တာထဲမှာတနည်းအားဖြင့်သူကပူပြီးတော့မှတောင်းတတယ်မျော်လင့်တယ်သူစာငတ်တယ်အဲ့တော့ဒီနေ့ဖျားကကျမတို့ကိုပြောတယ်ဆင်းရဲသောသူတွေဟာတဲ့မင်္ဂလာရှိတယ်ဘာဖြစ်လို့ဆိုတော့ဖျားသခင်ရဲ့နိုင်ငံတော်ကိုနိုင်ငံတော်ဟာနော်သင်တို့ရဲ့နိုင်ငံဖြစ်တယ်တဲ့သူတို့မတို့အထဲထဲမှာဝိညာဉ်ရဆင်းရဲလေဆင်းရဲတယ်လို့ပြောတဲ့အခါမှာဝိညာဉ်ရချွတ်ချုံကြပြီးနှိမ်ပါတာကိုပြောတာမဟုတ်ဘူး
ဘရောမလောက်မလောက်ဘူးကိုရောကိုရောနဲ့ပတ်သက်ပြီးပို့ပြီးတော့တီးချင်တယ်ကိုကိုွယ်ချင်းပို့ပြီးတော့ကိုကိုွယ်ချင်းနဲ့ဖီးယားနဲ့ပို့ပြီးတော့အချိန်ယူချင်းနဲ့အဲ့ဒီလူမျိုးဆန်ငတ်တဲ့အသက်တာဟာဘာလဲဆိုတော့လောကကတိုင်ထန်းချင်းရဲ့တသိတသိသားဖြစ်တယ်တနည်းအားဖြင့်ဖီးယားကပဲပို့ပြီးမျောလင့်ချင်းဆန်ငတ်နေချင်းเนาะအဲ့ဒါဟာအတွင်းရဲ့ဝိညာဉ်ထဲမှာဆန်ငတ်ချင်းဆင်းရဲချင်းဒီရာဖီးယားကတာပြီးမျောလင့်ချင်းအသက်တာတနည်းအားဖြင့်လောကကတိုင်ထန်းချင်းရဲ့အသက်တာလည်းဖြစ်တယ်နောက်နံပါတ်၁ခုကတော့ဘာလဲဆိုတဲ့နံပါတ်၉ချက်ကဘာလဲဆိုလို့ရှိရင်လဝကတိုင်းထန်းချင်းဆိုတဲ့အရာကဖျားသခင်ရဲ့နိုင်ငံတော်ကိုတော့ကြိုပြီးတော့မှကြိုပြီးတော့မှဒီဖျားရဲ့နိုင်ငံတော်ကိုမြည်ဆန်းခံစားမိခြင်းဖြစ်တယ်။နော်ဖျားရဲ့နိုင်ငံတော်ကိုအခုချိန်မှာတော့ကျွန်တော်တို့ဖျားရဲ့နိုင်ငံတော်ကိုမရောက်နိုင်သေးဘူး။ဒါပေမဲ့အဲ့ဒီနိုင်ငံတော်ကိုသိချင်းမြည်ဆန်းပြီးတော့မှခံစားကြည့်ချင်းနော်ဒီအရာကိုပြောချင်တာဖြစ်တယ်။ကျမ်းစာတစ်ချက်ကြည့်မယ်။ရှင်မသဲအခန်းကြီး30အငယ်1ကျမ်းစာဖတ်လိုက်ကျွန်တော်တို့ရှင်းသွားမယ်။မသဲအခန်းကြီး30အငယ်1မှာဒီနေ့ပါတော့တပည့်တော်တို့ကိုခေါ်တော်မူပြီးလေညှဉ်းညူးသောနှက်တို့ကိုနှင်ထုတ်စေခြင်းက၎င်းအနာရောဂါအမျိုးမျိုးတို့ကိုငြိမ့်စေခြင်းက၎င်းအခွင့်ပေးတော်မူ၏ဟောကြည့်တပည့်တော်တွေရဲ့အသက်တာထဲမှာဘာတွေရှိသလဲဆိုတဲ့အခါမှာနော်နှက်ဆိုးတွေထွက်တဲ့အရာတွေအနာရောဂါငြိမ့်ချင်းဆိုတဲ့ပြည်နယ်ကတကယ်ကောင်းကင်နိုင်ငံရဲ့အရာသာပေါ့ကောင်းကင်နိုင်ငံမှာရှိတဲ့နမိတ်လက္ခဏာပြည်နယ်ကဖျားသခင်ဖျားသခင်ရဲ့ present ဖျားရဲ့မျက်မှောက်ကိုရှိတဲ့အခါမှာဖြစ်လာတဲ့နမိတ်လက္ခဏာတွေနော်ဒါတွေကိုကြိုပြီးတော့မှမြည်ဆန်းခွင့်ရတယ်အဲ့တော့တပည့်တော်ဖြစ်ချင်းရဲ့နမိတ်လက္ခဏာတွေမှာဒီအရာတွေလေပါဝင်နေအဲ့တော့ဖျားသခင်ရဲ့နိုင်ငံတော်ဖျားသခင်ရဲ့ကောင်းမြတ်ခြင်းဖျားရဲ့တကူတော်ကိုကြိုတင်းပြီးတော့မှမြေကြီးပေါ်မှာခံစားရခြင်းဒါဟာလဝကတိုင်ထန်းသောတပည့်တော်ဖြစ်ချင်းတပည့်တော်ဖြစ်စေခြင်းရဲ့အပိုင်းမှာပါဝင်နေအကြောင်းအရာဖြစ်တယ်ဖျားရဲ့နိုင်ငံတော်ကိုကြိုပြီးတော့မှခံစားနိုင်ခြင်းဖျားသခင်ဟာဘလို့ဖျားမျိုးလဲဘလို့တကူနဲ့ပြည့်ဝတဲ့ဖျားလဲဆိုတော့ကြိုပြီးတော့မှသိနိုင်တယ်ဖျားရဲ့မျက်မှောက်ကိုကြိုပြီးတော့မှခံစားနိုင်တဲ့အရာဖြစ်တယ်ဒါကလည်းလဝကတိုင်ထန်းခြင်းလို့ခေါ်တဲ့ဒီအပိုင်းထဲမှာပါဝင်တဲ့အကြောင်းအရာတစ်ခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုတဲ့အခါမှာလောကတိုင်းထန်းခြင်းဆိုတာကဖျားသခင်ခရစ်တော်အတွက်เนาะဟိုဆင်းရဲဒုက္ခခံခြင်းဆိုပြီးမှအဲ့ဒီနှလုံးသားကိုတကယ်ပဲစိတ်အแทမှာခံခြင်းစိတ်ရှိစွာနဲ့ခံတာတချို့ကမလုတ်ချင်ဘူးမလုတ်ချင်မဲ့အထပါတော့เนาะအရိုက်ခံရအရင်မခံချင်ဒါပေမဲ့ तू ကဘာလဲလဲအရိုက်ခံရတယ်ဒါပေမဲ့သူစိတ်ထဲမှာခံခြင်းလားမေးမခံချင်ဘူးဒါပေမဲ့ဒီနေ့လဝကတိုင်းထန်းခြင်းဆိုတဲ့အရာထဲမှာဘာပါလဲဆိုတော့ဖျားသခင်အတွက်စိတ်အားစိတ်ထဲမှာစိတ်ပါလက်ရောက်ကိုပါစိတ်ရောကိုပါပေါ့နော်ဖျားသခင်အတွက်ဒီဒုက္ခဝေဒနာကိုခံခြင်းဆိုတဲ့အဲ့ဒီအရာဟာလေလဝကတိုင်းထန်းခြင်းထဲမှာပါဝင်တဲ့အရာဖြစ်တယ်။အကြောင်းတမန်တော်တွေကနော်ကျွန်တော်တို့တမန်တော်ဝိတ္ထုထဲမှာဆိုလို့ရှိရင်မြောက်များဆိုတာခရစ်တော်အတွက်ဒုက္ခဝေဒနာဆင်းရဲခြင်းတွေခံကြတယ်။နောက်တမန်တော်တွေဆိုလို့ရှိရင်လည်းတရားမှနော်ဟိုကောင်းကောင်းဝုံဝုံသိတယ်ဆိုတာမရှိဘူး။နော်အသက်ချင်းတက်ဖြတ်ချင်းတွေခံပြီးတော့မှခရစ်တော်အတွက်ပေးဆက်သွားကြတယ်။ဒါပေမဲ့အဲ့ဒါကိုသူတို့ကိုယ်တိုင်ကိုယ်ကစိတ်လိုလက်ရလုတ်ခဲ့တာဖြစ်တယ်။ဒီအရာမှ we can second အနိုင်ခဲ့တာဖြစ်တယ်။ဒါဟာလဝကတိုင်ထန်းခြင်းရဲ့ဒစိတ်တည်းတာလည်းဖြစ်ပါတယ်။ကျမ်းစာထဲမှာကြည့်ရအောင်တမန်တော်ဝိတ္ထုအခန်းကြီး14အငယ်22နှစ်တမန်တော်ဝိတ္ထုအခန်းကြီး14အငယ်22နှစ်မှာတပည့်တော်များ၏စိတ်လုံးကိုမြဲမြံခိုင်ခန့်စေသဖြင့်ယုံကြည်ခြင်း၌တည်ကြည်မိအကြောင်းနိုးစော်ချီးပင့်၍ငါတို့သည်များပြားသောဆင်းရဲဒုက္ခကိုခံ၍ဖျားသခင်၏နိုင်ငံတော်ထဲသို့ဝင်ရကြမည်ဟုဟောပြောပြညွှန်ကြ၏တဲ့အာမင်စီဝိညာဉ်ကိုခိုင်ခန့်အောင်လုပ်တယ်ပြီးတဲ့အခါမှာယုံကြည်ခြင်းမှာเนาะအားကြီးပြီးတော့မှငါတို့ဟာများပါသောဆင်းရဲခြင်းကိုခံပြီးတော့ဖျားရဲ့နိုင်ငံတော်ထဲကိုဝင်ရမယ်ရိုးရိုးမဟုတ်ဘူးဆင်းရဲခြင်းခံပြီးတော့မှဖျားရဲ့နိုင်ငံတော်ထဲကိုဝင်မယ်ဒါဟာဘာလဲဆိုတော့လဝကတိုင်ထန်းခြင်းရဲ့စိတ်တည်သားဖြစ်တယ်တပည့်တော်မှန်နေဆိုလို့ရှိရင်ကျွန်တော်တို့အသက်တာမှာဆင်းရဲခြင်းရှိမှာပဲเนาะခရစ်တော်ရဲ့နောက်လိုက်မှန်နေဆိုလို့ရှိရင်စစ်မှန်သောခရစ်ယာန်ဖြစ်တယ်ဆိုရင်ကျွန်တော်တို့အသက်တာထဲမှာဆင်းရဲခြင်းရှိမှာပဲအဲ့ဒီဆင်းရဲခြင်းဆိုတာကအစမ်းဟိုကျွန်တော်တို့ဆိုပြောလို့မျိုးတော့အစမ်းဟိုဖျားသခင်အတွက်ဆင်းရဲခြင်းခံရတာကိုယ့်ဟာကိုယ်အလုံးမလုံးပဲပြင်းလို့အစမ်းငတ်တာကိုပြောတာမဟုတ်ဘူးသခင်ဖျားအတွက်ဆင်းရဲခြင်းခံရတာသခင်ဖျားရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ငတ်မွခြင်းခံရတာအယိတ်ခံရတာအဝိအချီးစီးရှိတာဒါဟာဘာလဲဆိုလို့ရှိရင်ခရစ်တော်အတွက်ဒုက္ခခံခြင်းဒါဟာတပည့်တော်ဖြစ်ခြင်းရဲ့အပိုင်တစ်နည်းအားဖြင့်လောကကတိုင်ထန်းခြင်းထဲမှာတစိတ်တည်းသားပါဝင်တဲ့အရာဖြစ်ပါတယ်အဲ့ဒါကကျမတို့အခုကြားတဲ့ခရစ်တော်နောက်လိုက်လို့ရှိရင်ကျမ်းမာရမယ်ဝိပြဒဒါကိုပြောချင်တာမဟုတ်ဘူးအမြဲတမ်းဒါတွေကျမတို့ရောထွေးတတ်တဲ့အရာဖြစ်တယ်ခရစ်တော်အတွက်အသက်ရှင်လာတဲ့သူကကိုယ်ကိုယ်တိုင်လုပ်လို့ဘုရားကောင်းချီးပေးတဲ့အရာကတပိုင်းကောင်းချီးပေးတာဒါကကောင်းချီးပေးလို့ကျမ်းမာစီတဲ့ဝိပြစီတဲ့ငွေကြေးကောင်းချီးမင်္ဂလာခံစားရတယ်မှန်တဲ့ဒါကောင်းချီးဖြစ်တယ်ဒါပေမဲ့တပည့်တော်ဖြစ်တယ်လို့ဆိုလို့ရှိရင်အဲ့ဒီကြုံလာမယ့်ဆင်းရဲခြင်းကိုလည်းကျမတို့ကရင်ဆိုင်နိုင်မှုပြင်ဆင်ထားမှာဖြစ်တယ်ခရစ်တော်လိုက်တယ်ဆိုပြီးတော့မှတစ်ချိန်လုံးပဲအမြဲတမ်းဟိုငါအောင်မြင်ရမယ်ကျမ်းမှာဒါမျိုးမဟုတ်ဘူးစစ်မှန်သောတပည့်တော်တိုင်းရဲ့အသက်တာထဲမှာအမြဲတမ်းဆင်းရဲဒုက္ခခံခြင်းဆိုတာရှိတယ်
တမန်တော်ရိရှင်ဘောရုတော်မှာခံခဲ့တာကျွန်တော်တို့မခံချင်ဘူးပြောလို့မရဘူးရှင်ဘေရုခံခဲ့တာကျွန်တော်တို့မခံချင်ဘူးပြောလို့မရဘူးတမန်တော်ဖြစ်ခြင်းရဲ့အတ္တဓာတ်ထဲမှာခရစ်တော်အတွက်ဆင်းရဲဒုက္ခခံခြင်းဆိုတာကပါဝင်ပြီးသားဖြစ်ပါတယ်เนาะအဲ့တော့ဒါကိုကျွန်တော်တို့နားလည်ဖို့လိုတယ်အဲ့တော့ကျွန်မအဆက်ကရင်တစ်ခေါက်ပြန်ပြီးတော့မှခေါင်းစဉ်တွေပြောသွားပါမယ်တပည့်တော်ဖြစ်ခြင်းနဲ့ပတ်သက်ပြီးတော့မှစစ်မှန်တဲ့အဓိကအမှန်အတ္တမတရားမှာဗာပြောထားတယ်ဆိုလို့ရှိရင်နံပါတ်1ရင့်ကျက်သောယုံကြည်သူအားလုံးကိုမလို့ခေါ်လဲတပည့်တော်လို့ခေါ်တာဖြစ်ပါတယ်နံပါတ်2ကျမတို့အသက်တာထဲမှာဝိညာဉ်ရေးရာစီကံမရှိဘဲနဲ့ကျမတို့ဟာတပည့်တော်ဖြစ်အောင်ပြုလို့မရဘူးစီကံမရှိဘဲနဲ့တပည့်တော်ဖြစ်လို့မရဘူးနံပါတ်3ပို့ပြီးတော့မှအသက်တာထဲမှာဝိညာဉ်စီကံရှိလာလေလေဘုရားသခင်ကပို့ပြီးတော့ကျမတို့ကိုအသုံးပြုလေလေဖြစ်တယ်နံပါတ်4တမန်တပည့်တော်ဖြစ်ခြင်းရဲ့အမှတ်လက္ခဏာဟာဘာလဲဆိုရင်လက်ဝါးကတိုင်ထမ်းခြင်းဖြစ်တယ်ဟုတ်ပြီအခုလက်ဝါးကတိုင်ထမ်းခြင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်ပြန်ပြောတဲ့အကြောင်းအရာကတော့အဲ့ဒီလက်ဝါးကတိုင်ကိုဘယ်နဲ့ချိန်ထမ်းရမှာလဲအဖြေကတော့နေ့တိုင်းထမ်းမှုရန်အတွက်ဖြစ်တယ်နောက်တစ်ချက်နံပါတ်6ကအဲ့ဒီလက်ဝါးကတိုင်ထမ်းခြင်းထဲမှာဘာတွေပါဝင်တယ်လဲအဓိကကတော့ကိုယ့်ရဲ့အသက်တာမှာမိမိရဲ့အလိုဆန္ဒကိုညှင်းပယ်ပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုဝန်ခံပြီးတော့မှလိုက်လျှောက်ခြင်းဟာလက်ဝါးကတိုင်ထမ်းခြင်းဖြစ်တယ်။တနည်းအားဖြင့်ကိုယ့်ရဲ့အသက်တာရဲ့ခန္ဓာတိုင်းမှာဘုရားကိုနမတ္တထားခြင်းဖြစ်တယ်။ကိုယ်လှုပ်ပြီးတော့မှဘုရားလက်ထက်အပ်တာမဟုတ်ဘူး။မလှုပ်ခင်တည်းကဘုရားကိုဆုတောင်းတာ၊မလှုပ်ခင်တည်းကဘုရားကိုအနန္တာ၊မလှုပ်ခင်တည်းကဘုရားသခင်ဒါအလိုရှိလားမရှိလားမေးမြန်းပြီးတော့မှကိုယ်ဘလောက်ပဲလူချင်းလူချင်းဘုရားအလိုမရှိဘူးဆိုရင်မလှုပ်တော့အသက်တာကိုဘလောက်ပဲနော်မလုတ်ချင်မလုတ်ချင်ဖျားလုတ်ပါဆိုရင်လုတ်တော့အသက်တာအဲ့ဒါဟာလဝကတိုင်ထန်းချင်းအသက်တာဖြစ်ပါတယ်အဲ့တော့လဝကတိုင်ထန်းချင်းထဲမှာကိုယ့်ရဲ့အသက်တာဝန်ခံအနှံ့ခြင်းနဲ့ကိုယ်ကိုယ်တိုင်လက်လျှောက်ခြင်းဆိုတဲ့အပိုင်းနှစ်ပိုင်းပါတယ် submission နဲ့ obedience ဆိုပြီးမှနှစ်ပိုင်းပါဝင်တယ်အဲ့တော့နော်ဝန်ခံအနှံ့ခြင်းဆိုရကတော့ကိုယ့်ရဲ့အသက်တာမှာရှိရမယ့်သဘောထားဖြစ်တယ်လက်လျှောက်ခြင်းလို့ခေါ်တဲ့နာခံခြင်းနဲ့ပတ်သက်တဲ့အရာကတော့ကိုယ့်အသက်တာမှာပေါ်ထွက်လာတဲ့ကိုယ်ကိုယ်တိုင်လက်တွေ့လှုပ်ရှားတဲ့ action ဖြစ်တယ်အဲ့တော့obedience submission မရှိလို့မရဘူး obedience မှာရှိဖို့လိုတယ်ဝန်ခံအနန္တာပဲရှိဖို့မဟုတ်ဘူးကိုယ်တိုင်လိုက်တွေ့လှုပ်ဆောင်ခြင်းဆိုရက်အသက်တာလည်းရှိဖို့လိုအပ်တယ်အဲ့ဒါမှပဲလောကတိုင်ထမ်းခြင်းဟာပြည့်စုံတာဖြစ်ပါတယ်နောက်ပြီးတဲ့အခါမှာဒီလောကတိုင်ထမ်းခြင်းထဲမှာဘာပါဝင်တယ်လဲဆိုတဲ့အခါမှာဝိညာဉ်ရာဆန်ငတ်ခြင်းအတွင်းဝိညာဉ်ကစင်ရဲခြင်းနဲ့ဘုရားကိုတောင်းတမျှော်လင့်ခြင်းဟာလောကတိုင်ထမ်းခြင်းရဲ့နော်ဒီဟိုပါဝင်တဲ့အရာတစ်ခုဖြစ်တယ်နောက်တစ်ခုကကျတော့ဘုရားသခင်ရဲ့နိုင်ငံတော်ကိုကြိုပြီးတော့မှသိမြင်ခံစားခြင်းနမိတ်လက္ခဏာနဲ့အသက်ရှင်ခြင်းပေါ့နော်ပြောရမလို့နမိတ်လက္ခဏာနဲ့အသက်ရှင်ခြင်းဟာလေလောကကတိုင်ထင်းခြင်းရဲ့အစိပ်ပိုင်းထဲမှာပါဝင်နေနောက်ဆုံးတစ်ခုကတော့သခင်ဖျားအတွက်ဒုက္ခခံခြင်းစိတ်ပါကိုရောက်ဒုက္ခခံခြင်းဟာလေစိတ်ရခံခြင်းဟာလေလောကကတိုင်ထင်းခြင်းရဲ့အမှတ်လက္ခဏာထဲမှာပါဝင်နေအဲ့တော့ဒီလိုအသက်တာမျိုးကျွန်တော်တို့အထင်းမှာရှိလာပြီးရှိနေပြီးရှိချင်ပြီးဆိုလို့ရှိရင်ဒါဟာတပည့်တော်ဖြစ်ခြင်းရဲ့နော်ကျမတို့အသက်တာထဲမှာထင်ရှားတဲ့အမှတ်လက္ခဏာဖြစ်ပါတယ်။နော်ကိုကိုယ်တိုင်တပည့်တော်အဖြစ်ဘုရားသခင်ကိုရောနောက်ကိုကျမလိုက်မယ်။ခရစ်တော်ကဲ့သို့အသက်ရှင်မယ်။ဒါဟာခရစ်တော်ကဲ့သို့အသက်ရှင်ခြင်းပဲဖြစ်တယ်။ဒီအမှတ်လက္ခဏာတွေအားလုံးကလည်းဗာလေခရစ်တော်ကဲ့သို့ခရစ်တော်ကိုယ်တိုင်အသက်ရှင်ခဲ့ပြပုံစံပြခဲ့တယ်လို့ပဲတပည့်တော်ကြီးတွေကအဲ့တိုင်းအသက်ရှင်ခဲ့တယ်။ဒီနေ့ခေတ်သင်တဲ့ကျမယုံကြည်သူလို့ခေါ်တဲ့ဒီခရစ်ယာန်တွေကလည်းအဲ့ဒီအတိုင်းအသက်ရှင်လာပြီဆိုရင်ကျမတို့ကလည်းခရစ်တော်ရဲ့နောက်လိုက်ခရစ်တော်ရဲ့တပည့်တော်ကြီးဖြစ်လာမှာဖြစ်ပါတယ်။အမေဆိုဒီကြီးကျမနားလည်မယ်ထင်တယ်အဲ့တော့နောက်ထပ်ကြံရှိတဲ့အပိုင်းကိုအချိန်ရသလောက်ကျမဆက်သွားမယ်ဟုတ်ပြီအဲ့တော့တပည့်တော်တိုင်းမှာလုတ်တဲ့အကြီးကအချက်၅ချက်ရှိပါတယ်တပည့်တော်ဖြစ်ခြင်းတိုင်းမှာအမြဲတမ်းလုတ်ရမယ့်အချက်၅ချက်ရှိတယ်အဲ့တော့ကျွန်တော်ဘယ်လိုမျိုးတပည့်တော်ဖြစ်လို့ရမလဲအဲ့တော့တပည့်တော်ဖြစ်ခြင်းရဲ့အလေးချက်ကိုကျမတို့ပြုစုပြောထားမှုလို့ရဟုတ်ပြီနော်အဲ့တော့ကျမ်းစာမှာကြည့်ရအောင်ကောလောသဲအခန်းကြီး3အငယ်6ကနေ10ကောလောသဲဩဝါဒစာအခန်းကြီး3အငယ်6ကနေ10ကောလောသဲခန်းကြီး3အငယ်6ကနေ10ကျမဖတ်ပြပါမယ်သင်တို့စဉ်လုံးကိုတတ်တာစေခြင်းဟာ sorry ခန်းကြီး3နော်အချင်းချင်းမူတာစကားကိုမပြောမသုံးကြနဲ့အကြောင်းမူကားတင်တို့ဒီလူဟောင်း၏အကျင့်တို့နှင့်လူဟောင်းကိုဤကိုကိုချွတ်ပယ်၍ဖန်ဆင်းတော်မူသောသူ၏ပုံတရနှင့်အညီမှန်သောပညာအဖြစ်အသည့်ပြုပြင်သောလူသစ်ကိုယူတင်ဝတ်ဆောင်တော်သူဖြစ်ရကြ၏တဲ့အဓိကကဘာကိုပြောချင်လဲဆိုတော့မိမိကိုကိုအသက်တာထဲမှာလူဟောင်းအကျင့်လူဟောင်းအသက်တာကိုဖယ်ရှားပြီးတော့မှဘလို့အသက်တာမျိုးပြန်လည်ပြုပြင်မှုလို့လေလူသစ်ဖြစ်ခြင်းအသက်တာခရစ်တော်ရဲ့ပုံတရတော်နှင့်အညီလူသစ်ဖြစ်ခြင်းအသက်တာကိုယူတင်ဝတ်ဆောင်မှုလို့လေအဲ့တော့နော်အသက်တော်အချင်းကောင်းတော်အချင်းခရစ်တော်နည်းတူအသက်ရှင်တော်အချင်းကိုကျွန်တော်တို့ဒီကနေ့ကစပြီးတော့မှကျင့်ဖို့လိုတယ်အဲ့တော့ဒီနေ့ခရစ်တော်ကသခင်ရှုကဘယ်လိုပုံစံနဲ့အသက်ရှင်ပြခဲ့လဲကျွန်တော်တို့ကြည့်ကြအောင်နံပါတ်1တစ်ချက်နေ့တိုင်းဖျားရဲ့နှုတ်ကပတ်တော်နဲ့အချင်းယူသောသူဖြစ်ဖို့လိုတယ်နေ့တိုင်းကျမ်းစာဖတ်ပါ
เนาะရှင်းๆပြောလို့ရှင်နေ့တိုင်းစံစာဖတ်ပါစံစာကြည့်ရအောင်ယောဟန်ခန်းကြီး၈အငယ်31ကနေ32ယော၈32ကနေ30 31ကနေ31ယောဟန်၈ကျွန်မဖတ်ပြပါမယ်ထိုအခါယေရှုကသင်တို့သည်ငါ၏ဒေသနာ၌တည်လေငါတပည့်အမှန်ဖြစ်ကြ၏တဲ့အာမင်ဘုရားသခင်ပြောတယ်ငါဒေသနာ၌တည်လေငါတပည့်ဖြစ်မယ်မတည်ရင်မဖြစ်ဘူးအဲ့တော့အဲ့လိုတည်နိုင်မှုရအတွက်ကျွန်မတို့ဘာလုပ်ဖို့လဲနေတိုင်းကျမ်းစာဖတ်ဖို့လိုတယ်အချိန်ရတဲ့အချိန်လေးမှာ15မိနစ်လောက်ဖြစ်ဖြစ်ရသလောက်တစ်ပိုက်ပဲရတစ်ချောင်းပဲရကျွန်မတို့ဒီအရာကိုဖတ်ဖို့လိုတယ်ကျမ်းစာကိုကျွန်မတို့ရဲ့အသက်တာထဲမှာနေတိုင်းဖတ်ဖို့လိုတယ်နေတိုင်းကျွန်မတို့ခန္ဓာကိုယ်အတွက်ထမင်းစားရမလားထမင်းမစားဘဲနဲ့ဒီခန္ဓာကိုယ်ကြီးကဝလာစရာအကြောင်းမရှိဘူးလေနော်လေတွေဖြစ်ပြီးသွေးထားတာမှမဟုတ်တာအဲ့တော့ခန္ဓာကိုယ်အတွက်ကြည့်ထွားဖို့အစားစားရတယ်ဆိုရင်တင့်ရဲ့အထဲကဝိညာဉ်လေးကတော့တေးသေးလေးတော့ကျန်းစာမဖတ်ဘူးဆိုရင်ဖီးယားနဲ့အသက်မရှင်ဘူးနှုတ်ကပတ်တော်မခံယူဘူးဆိုရင်ဝိညာဉ်ကပီးစီလေးတော့အထဲအပြားလူရတော့ဟာကြည့်ထွားပြီးတော့မှအကြီးဖြစ်နေရောခုကိုဟုတ်လာပြီချင်းတကယ်တမ်းပြဿနာနဲ့တွေ့တဲ့အခါကျတော့အတွေ့ဝိညာဉ်ကညှိုးငယ်တယ်ယုံကြည်ခြင်းကအားနေတယ်ဖီးယားဘာမှလည်းမေးတယ်စိတ်သက်တည်ကြတယ်ဘာဖြစ်လို့လဲအထဲထဲမှာဖီးယားနှုတ်ကပတ်တော်နဲ့မဖြည့်ထားတဲ့အတွက်အဲ့လိုဖြစ်တာဖြစ်ပါတယ်အဲ့တော့ဒီနေ့တပည့်တော်ဖြစ်ခြင်းရဲ့အသက်တာအထဲမှာနံပါတ်1တစ်ချက်ပါလဲကျွန်တော်ပြုစုပြောထားမယ်အလေးချင်းကပါလဲစံစာဖတ်ဖို့လိုတယ်နေ့တိုင်းဖခင်ရဲ့နှုတ်ကပတ်တော်ကိုခံယူပါနံပါတ်2တစ်ချက် daily prayer နေ့စဉ်ဆုတောင်းခြင်းနေ့စဉ်ဆုတောင်းခြင်းလုပ်ဖို့လိုတယ်တတိယမှာထားဆုတောင်းတာမဟုတ်ဘူးမုံတိုင်းတွေးမှာပဲထားဆုတောင်းတာမဟုတ်ဘူးနေ့တိုင်းမှာဆုတောင်းမှုရန်လိုအပ်ပါတယ်စံစာကြည့်ကြရအောင်မသဲခန်းကြီး26အငယ်40မသဲခန်းကြီး26အငယ်40တပည့်တော်တို့ရှိရာသို့ပြန်၍နော်သူတို့သည်အဲ့ပြောလျက်နေကြသည်ကိုတွေ့တော်မူလေသင်တို့ဒီတနာ ਈ ခန့်မြတ်ငါနဲ့တူစောင့်နေခြင်းကဤသို့မစွဲနိုင်သလောတဲ့နော်ဘာလဲဆုတောင်းမှုရန်အတွက်ပြောတာဖြစ်တယ်တနာ ਈ လေးတနာ ਈ တောင်မလုံနိုင်ဘူးဒီကျမတို့လည်းဖခင်ကမေးတယ်တနာ ਈ တောင်ငါနဲ့အချိန်မယူနိုင်ဘူးလားနော်ကျက်စာတင်တဲ့ခါတစ်ခုတည်းကိုပဲပြောတာမဟုတ်ဘူးကိုကိုယ်တိုင်ဖခင်နဲ့နှစ်ယောက်တည်း personal encountering လို့ခေါ်တယ်နှစ်ယောက်တည်းဖခင်နဲ့အချိန်ယူခြင်းရှိဖို့လိုတယ်နော်တတိယဟောပွဲတက်တာနှုတ်ကပတ်တော်ထောင်တာကိုပြောတာမဟုတ်ဘူးကိုကိုယ်တိုင်ကိုပစက်ကနေကိုဖြစ်ချင်တဲ့အရာကိုရဲ့စိတ်ထဲကနေဖျားကိုပြောချင်တဲ့စကားတွေကိုပြောဆိုခြင်းဆူတောင်းခြင်းဖျားနဲ့အချိန်ယူခြင်းရှိဖို့လိုတယ်ခင်ရှုကပဲတနာ ਈ တောင်မှငါနဲ့အတူမရှိနိုင်ဘူးလားဒီနေ့ကျွန်တော်တို့တနာ ਈ မကရှိသောသူတွေဖြစ်ဖို့ဖျားရှင်ကောင်းချီးပေးပါစေနံပါတ်3ချက်ကြည့်ကြရအောင်ကျမတို့အချင်းချင်းမိတ္တဟာယပုံမှန်ဖွဲ့ခြင်းเนาะ regular fellowship အကြောင်းကိုကျမတို့တနင်္ဂနွေနေ့မှာမလုပ်ကြလေယုံကြည်သူချင်းမိတ္တဟာယဖွဲ့ကြတယ်ဂျန်နဲ့6ရက်လုံးမှာကိုနဲ့ဖခင်နှစ်ယောက်ထဲမိတ္တဟာယဖွဲ့ရမယ်တနင်္ဂနွေတည်းရောက်ပြီဆိုလို့ရှိရင်ယုံကြည်သူချင်းမိတ္တဟာယဖွဲ့ရမယ်ဒါဘုရားသခင်လုတ်ခိုင်းတဲ့အရာဖြစ်တယ်เนาะကျမတို့တယောက်ထဲနေလို့မရဘူးယုံကြည်သူဆိုတာကเนาะအတိုင်းဝိုင်းကျမအသင်းတော်ဆိုတာအဲ့ဒါပဲเนาะအသင်းတော်အထက်မှာကျမတို့ရှိဖို့လိုတယ်နှုတ်ကပတ်တော်ကြီးခံယူဖို့လိုတယ်ကျမတို့ communion အထက်မှာရှိနေဖို့လိုတယ်ဒါအရင်အရေးကြီးတယ်ကျမတို့ Sunday မှာကျမတို့ဟာပြန်ပြီးတော့မှတွေ့ဆုံမိသားရဖွဲ့ကြတယ်ဟာငါခရစ်ယာန်ဖြစ်ပြီးခရစ်တော်နဲ့ငါဟိုဆက်သွယ်မှုရှိပြီးငါဖခင်နဲ့ relationship ရှိတယ်နှစ်ယောက်တည်းငါဆာမ Sunday ဖခင်တက်စရာလည်းမလိုမဟုတ်ဘူးလာကိုလာရမယ်ယုံကြည်သူဆိုတာကအတိုင်းဝိုင်းထဲမှာအသင်းတော်ဆိုတဲ့အရာထဲမှာနေရမယ်တိုးဆိုတာကတိုးချံထဲမှာနေရတယ်တိုးချံအပြင်ရောက်ရင်ဝင်ပလွေတွေမြေခွေးတွေရှင်သီးတွေလာဆွဲနိုင်တယ်တိုးဆိုတဲ့သဘောတရားကတိုးချံအုပ်စုငယ်နေရတာဖြစ်တယ်เนาะရမလို့ကျွန်တော်တို့ဒါအောင်နားလည်ဖို့လိုတယ်ပုံမှန်ယုံကြည်သူချင်းမိတ္တဟာယဖွဲ့ဖို့လိုအပ်ပါတယ်အဲ့တော့ကျမ်းစာမှာကြည့်ရအောင်ယောဟန်ခန်းကြီး73အငယ်34ကနေ35ရှင်ယောဟန်ခန်းကြီး73အငယ်34ကနေ35 34ကနေ35မှာငါတင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါဒီတင်တို့ကိုချစ်သည့်နီးတူအချင်းချင်းချစ်ကြလောဟုပြည့်ညက်သည့်ကိုငါပေး၏တင်တို့ဒီအချင်းချင်းချစ်ကြလေလူအပေါင်းတို့ဒီထိုမြတ်တာကိုထောက်၍တင်တို့ဒီငါ၏တပည့်ဖြစ်သည်ကိုသိရကြလိမ့်မည်တဲ့အာမင်အချင်းချင်းလို့ပြောတဲ့အခါမှာအတူတူရှိတဲ့အခါမှာလူတွေဟာဒါကိုကြည့်ပြီးတော့မှကျမတို့ကခရစ်တော်ရဲ့တပည့်တော်ဖြစ်တယ်ဆိုတာသိမယ်နှုတ်မဆိုခရစ်တော်ရဲ့တပည့်တော်ဖြစ်တာမဖြစ်တာဘယ်လိုသိမလဲကျမတို့အချင်းချင်းမိစ္ဆာရဖွဲ့ခြင်းလည်းမရှိဘူးမြစ်တာလည်းမရှိဘူးကျေးဇူးလည်းတွေ့ဆုံခြင်းမရှိဘူးဆိုလို့ရှိရင်လူတွေမသိနိုင်ဘူးအဲ့တော့ဒီနေ့ခရစ်တော်ကပြောတယ်အချင်းချင်းချစ်ပါအချင်းချင်းချစ်ပါဆိုတာဘာလဲမိတ္တဟာယဖွဲ့ခြင်းကိုပြောတာဖြစ်တယ်အဲ့တော့ Sunday မှာเนาะကျွန်တော်တို့အခုချိန်မှာဖခင်ကြောင့်တွေတက်လို့မရဘူးဒါပေမဲ့ဒီလိုမျိုး Zoom ကနေကျွန်တော်တို့လုပ်တဲ့မိတ္တဟာယအစီအစဉ်တွေမှာပါဝင်မှာတယောက်တည်းမနေပါနဲ့တတိပုကလည်းမနေနဲ့အဲ့လိုနေလို့ရှိရင်ကျွန်တော်တို့ကစိတ်သက်တည်ကြလာမယ်တယောက်တယောက်နဲ့မိတ္တဟာယဖွဲ့တဲ့အခါမှာအော်သတိခံချက်တွေကြားတယ်ဟာသတိခံချက်ကိုယ့်အတွက်ခွန်အားဖြစ်တယ်သူ့ဘုံမှာတော့ကောင်းချီးပေးတဲ့ဖခင်ကိုလည်းကောင်းချီးပေးမှာပဲเนาะအတူတူနှုတ်ကပတ်တွေခံယူတဲ့အခါမှာမတူညီတဲ့ပုံစံနဲ့ဖခင်ကလူတွေကိုဖွင့်ပြတယ်မတူညီတဲ့เนาะ
စုကျေစုတွေနဲ့ကျွန်တော်တို့အတူတူအစီခံကြရတယ်။အဲ့ဒီခါမှာတရားရုံးနဲ့ခွန်အားပေးတယ်တိဆောက်ဆရာအကြောင်းဖြစ်တယ်။တယောက်ထဲနေရတာရနိုင်မလား။ဒီနေ့နားလေဖို့က Sunday ဒီမှာမိသားရဖွဲ့ရတဲ့အချိန်မှာကျွန်တော်တို့မိသားရဖွဲ့ခြင်းနဲ့မှာပါဝင်မှာကိုဘယ်ဖျားကြောင်းမှာပဲတက်နေဘယ်အဖွဲ့စည်းတဲ့မှာပဲပါဝင်နေကိုအဲ့လိုမျိုးမိသားရဖွဲ့ရတဲ့အချိန်မှာပါဝင်မှုရတဲ့အရန်အရေးကြီးတယ်ဆိုတာကိုတော့ဒီနေ့နှုတ်ကပတော်ကကျွန်တော်တို့ကိုတိုက်တွန်းနေပါတယ်။အချင်းချင်းချစ်ကြလို့အဲ့လိုချစ်လို့ရှိရင်လူတွေဟာငါရဲ့တပည့်ဖြစ်တယ်ဆိုတာကိုသိရကြလိမ့်မယ်တဲ့။ Hallelujah.နမလေးချင်နေပါလဲဆိုတဲ့အခါမှာဒါကကျွန်တော်တို့အသက်တမ်းမှာလဲဒါအရေးကြီးပါတယ်သစ္စာရှိခြင်းနဲ့လဲပတ်သက်တယ်เนาะဆယ်ဖို့တဖို့နဲ့ပေးကန်ခြင်းမှာเนาะကျွန်တော်တို့အသက်တာပို့ဘယ်လိုလဲအမြင်နဲ့ဟိုမှန်ကန်မှုရဲ့အတွက်အရေးကြီးပါတယ်เนาะကျမ်းစာထဲမှာဗာပြောလဲဆိုရင်လုကာအခန်းကြီး14အငယ်33ဒါဟာတပည့်တော်ဖြစ်ခြင်းနဲ့မှာပါဝင်နေဆယ်ဖို့တဖို့ပေးခြင်းနဲ့ပေးကန်ခြင်းဟာတပည့်တော်ဖြစ်ခြင်းရဲ့เนาะပြုစုပြုထားမယ်အလေးခြင်းနဲ့မှာပါဝင်တာဖြစ်တယ်ရှင်လုကာအခန်းကြီး14အငယ်33လူက14အငယ်33ထိုနည်းတူသင်တို့ရဲ့အကျဉ်သူသည်မိမိ၌ရှိသမျှကိုမစွန့်ဘဲနေ၏ထိုသူသည်ငါတပည့်မဖြစ်နိုင်ရတဲ့အာမင်ဒီနေ့ရှိသမျှကိုမစွန့်ဘူးဆိုရင်ငါတပည့်မဖြစ်နိုင်ဘူးပြတဲ့ကမှာငွေကြီးကိုပဲကျွန်မပြောချင်တာမဟုတ်ပါဘူးဒါပေမဲ့ဆေဖို့တဖို့ဆိုတာကဘုရားသခင်ကကျမ်းစာထဲမှာပေးရမယ်ဆိုမှနှုတ်ကပတ်တော်ထဲမှာဓမ္မဟောင်းထဲမှာလည်းတုံတင်ထားတဲ့အရာဖြစ်တယ်ဓမ္မသစ်ထဲမှာဆို900ဆိုးသွားပြီဆေဖို့ဖြစ်သွားပြီဘလို့ပုံစံမျိုးလဲမုတ်ဆိုးမကသူ့မှာရှိသမျှဒင်းကနှစ်ပြားလုံးကိုအပုံထည့်လိုက်တာဆေဖို့ဖြစ်သွားပြီเนาะကျွန်မတို့ကပြောကြတယ်ဟာဓမ္မသစ်ထဲမှာဆေဖို့တဖို့အကြောင်းမရှိဘူးမဟုတ်ဘူးရှိသမျှအကုန်အောင်စွန့်ခိုင်းတာဓမ္မသစ်ထဲမှာနော်စေလုံးအချွေးမဲ့ဖျားကိုချစ်ခိုင်းတာမိမိရန်သူကိုတော့ချစ်ခိုင်းတာဓမ္မဟောင်းထဲမှာတော့ရန်သူကိုဟိုပုံစံတစ်မျိုးနဲ့နော်အသက်ရှင်ခိုင်းတာမျိုးရှိသေးတယ်ဒါပေမဲ့ဓမ္မသစ်ထဲမှာကကျွန်တော်တို့ကစေလုံးအချွေးမဲ့အားလုံးရှိသမျှအကုန် everything မဲ့အဲ့တော့ဓမ္မဟောင်းထဲမှာဆေဖို့တဖို့ဓမ္မသစ်ထဲမှာဆေဖို့ဖြစ်သွားပြီရှိသမျှအကုန်မစွ့ရငါတပည့်မဖြစ်နိုင်ဘူးတဲ့အဲ့လိုပြောတဲ့အခါမှာငွေတွေရှိသမျှအကုန်လုံးရောင်းပြီးတော့မှအဲ့လိုပြောတာကိုအဲ့လိုပြောချင်တာအဲ့လိုသူ့ကိုဖခင်ကအဲ့လိုစကားပြောရင်တော့အဲ့လိုလုပ်ပေါ့အဲ့လိုမပြောရင်တော့အဲ့လိုလုပ်ခိုင်းတာကိုပြောချင်တာမဟုတ်ဘူးပြောချင်တာဗာလေကိုယ့်ရဲ့ဘဝမှာငွေကြီးထက်ဖခင်ကိုပို့ပြီးတော့မှတန်ဖိုးထားဖို့ဖခင်ထက်ငွေကြီးကိုပို့မချစ်ဖို့တော့ငွေကြီးပချွာလေးပတ်ဆက်ရှာဖခင်ကြောင့်လည်းမလာဘူးတော့ဖခင်နဲ့ပတ်သက်တဲ့အရာလည်းခံယူခြင်းမရှိတော့ဘူးပတ်ဆံစီးပွားရေးတော့လည်းတော့ကိုယ့်ရဲ့ရီစားတော့ကိုယ့်ရဲ့ယောက်ျားမင်းဒီအရာတွေနောက်ကိုပဲလိုက်ပြီးဖခင်ကိုမရှာဖွေတော့ဘူးဖခင်နောက်ကိုမလိုက်တော့ဘူးအဲ့ဒါကလည်းသင်ဆွံ့ရမယ့်အထင်မှာပါတဲ့အရာဖြစ်တယ်အဲ့တော့ဒီနေ့တပည့်တော်ဖြစ်ခြင်းနဲ့မှာကတော့ဒါဆေဖို့တခုအကြောင်းနဲ့ပေးကန်ခြင်းကြောင့်အကြီးကထားပြောတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘုရားအသက်တာထဲမှာဘုရားထပ်ပို့ပြီးတော့နမတ်တစ်ထားတဲ့အရာတွေအလုံးဟာကျွန်တော်တို့အသက်တာကနေဖယ်ရှားမယ့်အရာဖြစ်တယ်နော်ဘုရားကိုပဲနမတ်တစ်ထားဖို့ဖြစ်တယ်အဲ့တော့ဘုရားကိုနမတ်တစ်ထားတဲ့နေရာမှာအကြီးကလူတိုင်းရဲ့အသက်တာထဲမှာဆွဲဆောင်ခြင်းခံရကငွေကြေးဖြစ်တယ်ဒါကြောင့်မို့လို့ငွေကြေးကိုဘုရားကိုပြန်ပေးခြင်းဆိုတာကကျွန်တော်တို့အသက်တာထဲမှာတပည့်တော်ဖြစ်ဖို့ရဲ့အတွက်အသက်ရှင်ခြင်းခြေလှမ်းနေဖြစ်တယ်အဲ့တော့ပြောချင်တာကဆေဖို့တခုတော့မပေးဘူးဆိုရင်တင့်အသက်တာမှာဆေဖို့လုံးဘလို့ပေးနိုင်မလဲဖခင်ကတောင်းတာတဖို့တည်းတောင်းတာတဖို့တော့မှကျွန်တော်တို့သစ္စာမရှိဘူးဆိုရင်ကျင့်နဲ့နော်ဆေဖို့သာနော်ဖြစ်မြအရာဖခင်ကိုပေးပါဆိုရင်ဘလို့ဖြစ်နိုင်မလဲအဲ့တော့ဒီနေ့တဖို့တောင်းတဲ့အခါမှာတဖို့ကိုသစ္စာရှိရှိနဲ့နော်ပေးကန်တတ်ဖို့လိုတယ်နော်ဖခင်ရဲ့အမှုတော်ဆောင်နေဖခင်ကိုပါဝင်တဲ့ဖခင်ကြောင့်နေအသိတော်ထင်မှဒါကိုပေးကန်မှုရဲ့အတွက်လိုပါတယ်ဖခင်နဲ့ဆိုင်တဲ့အရာကိုဖခင်ကိုပေးမယ်နော်ကြက်ရှိတဲ့အထက်ကနေပြီးတော့မှကိုပေးကန်ရမယ့်အရာတွေဆေးရသားတွေမုတ်ဆိုးမတွေလိုအပ်နေတဲ့စီကိုကျွန်တော်တို့ပြန်ပြီးတော့မှကူညီပေးဒီလိုအချိန်ခါကအရင်ကူညီလို့ကောင်းတဲ့အချိန်တားကြီးဖြစ်တယ်နော်ဖခင်ကကျွန်တော်တို့ကိုပေးထားတဲ့ကျွေးဝချမ်းသာခြင်းနော်ကောင်းချီးမင်္ဂလာဟာမရှိတဲ့သူတွေကိုပြန်ကောင်းချီးပေးဖို့ရတဲ့အချိန်တားကြီးဖြစ်တယ်အဲ့တော့ညဝေဖို့ရတဲ့အရင်ရေးကြည့်တယ်ဒါဟာတပည့်တော်ဖြစ်ခြင်းရဲ့အမှတ်လက္ခဏာဖြစ်ပါတယ်ကျမ်းစာကြည့်ရအောင်ဒေသနာတရားဟောဝါကျမ်းအခန်းကြီး14အငယ်23မှာတရားဟောဝါကျမ်းလို့ပြောတဲ့အခါမှာဓမ္မဟောင်းထဲမှာရှိပါတယ်ဓမ္မဟောင်းအခန်းကြီး14အငယ်23တရားဟောဝါကျမ်း14:23သင်တို့သည်ဖျားသခင်သင်တို့၏ဖျားသခင်ထရဖျားသည်နာမတော်ကိုတည်စီဖို့ရာရွေးကောက်တော်မူသောဤရက်၌စဘာစပြည့်ဤစီမဆာ၍တိုးနွားတွင်အူဖွာသောသားငယ်ဆယ်ဖို့တဖို့ကိုရှေ့တော်မှဆာရကြမည်ထိုသူပြုလျှင်သင်တို့၏ဖျားသခင်ထရဖျားသည်အစဉ်ကြောက်ရွံ့ထရဖျားကိုအစဉ်ကြောက်ရွံ့ရမည်အကြောင်းသင်ရကြလိမ့်မည်တဲ့အာမင်ဆယ်ဖို့တဖို့ကိုပေးဖို့ရန်အတွက်ကျမ်းစာထဲမှာပြောထားတာဖြစ်တယ်ဓမ္မသစ်ထဲမှာကြည့်ရအောင်ဓမ္မတော်ဝိတ္ထုအခန်းကြီး7အငယ်29မှာ7အငယ်29သူကခါတပည့်တော်တို့သည်အသီးသီးတက်နိုင်ကြသည့်အတိုင်းယူဒာပြည်၌နေသောညီကိုတို့အားအကူမပေးလိုက်မည်ဟုစီရင်ကြသည်နှင့်အညီဗနာပနှင့်ရှောလူတို့တွင်သင်းအုပ်တို့ထံသို့ပေးလိုက်ကြ၏ကဲ့ကြည့်ယူဒာပြည်မှာနေတဲ့ခက်ခဲတဲ့ချုပ်ကြီးသူတွေကိုကူညီဖို့ရန်အတွက်တော့ဒီမှာရှိတဲ့တပည့်တော်တွေအားလုံးဟာ
तुम मटन नहीं ने यागो बनावा ने शॉल उल्ल थे वो अभी रो मार तें उड़े वो बियां बिरो अभी वा सो बिरो मार तुम उसमें शीरे यागो अच्छी चीज़ मिया वे तुम सोए जा रहे हैं चेतों ये कोमन मार तभी रो किचन या थे मार सेबू डबू ने पी कैंचिंग ही चीज़ या थे डे नो सेबू डबू पी रा काउ ने पी कैंचिंग माले पावे मूलूरे पी कैंचिंग शी रा काउ ने सेबू डबू आप चले फिया गुते साशी वो यंत्र ये चीज आते थे और अरुप जोड़े खा फिर किंग अरु ये पसंद वो लोचना लाम हो बु फिर चमारु ये पसंद वो लोचना लाम हो बु फिर किंग चमारु ये ते साशी दो भना रही सुरे ऐ लो अत डागु फिर का लोचना फिर डे तो गेलो ते यार फिर किंग काउंची मिंगला ने थाउ पेंचिंग मनो ते बोमा ते याउ ते ती याउ ते का योंची डे सोलुशन ये ते जो सेबु डबु बेजिंग सुरगा खेरे या महोटोवु नो फिर गाउ बेरे लो ते ट्वेटे खामा फिया सी गा जा रे या गो फिया थी गो फिया बिरो माते बेटा लामे बाफी लो लेसु रो चेने नो चमारो अत्ता जा थे मा फिया का चमारो वो चेन शीरे को से गाई नो हाले तू ये पस समय फिटे नो अरो फिया का चमारो वो चिलो पी तो ने या मा चेने तसे गो फिया को चमारो गा फिया ले बिरो मा चिचिम चिचिम में ता शी जाओ चुनो चमारो वाते सा शीरे दूरी फिर जाओ फिया को फिया बिरो तते प्यारा फिटे ना चा मुझसे बुरु को पी चिया अत्ता जा थे मा तबे रो फिचे ये मल लखारे मा पावे ने या फिटे नंबर गा छे को सची जाओ नमँ आज चकारो चमारो अत्तर दामा नो विन्ये विन्ये अब लोग जब सों विन्ये ने गो ए विंगली विंग आज चेने ठेबेर ऑप्शन सीची ता हा ठेबेर और जाओगे अत्तर दामा मां शिया में या चेते ए विंगली विंग आज चेन चेतो नी को मानो मां ए विंगली विंग आ रागा पंची लोग मां बो तिलाशनी लोग मां बो तयाउटी तेनो तो आवे लुम्योट गारो गो गाच पे एप्से सेलिए कमी रो तारो तर्शनो उन्हें नो इनामा ना बैडीज़ंगो पीजा लो गाड़ी तेनो आप इतने आदो पिन्ने डोरोगो साउ साउ सीज़िंग आ सोमा ओवरा पीजा लो केजी ने चेसी डे चका बाले सुरे कमा ओ उन्हें नो इनामा ना बैडीज़ंगो पीवा तब और जगा बाले सुरो इविंगली विंगा बिरो मात्रोगो केटिंचे लंगो प्यान्यो मा नो केटिंचे दी यागो विंगा इतरोगो बैडीज़ंग पीवा नमती तच नमनी तो चेक आप इन्हें रोगों साउंड को तोड़ते मां अरे भाले ढेर रोपी यंग पियूसुबा ढाव पियोनी रखे थे अरे ढी लोग का पंची निवेलो आम दिलाशी निवेलो आम सेसे मारी निवेलो आम महोगु योंजी दूराई लोग में लोग के पारे तीने चमारु प्यार की आ कोठारे का मां मिशन थे मां कोठारा रखे थे लिबारी में ना टॉम क्रूज मिशन इम्पॉसिबल है चिबू है चिबू ले मैंने और चोरी हाँ ऐमा ओ तू ये सीरियस खाली टाइम इधर डालो आमे न्यू ऐसा पब्लिक वाचे डांसर जेम्स पॉम ठेका निकलो अमेज़ बिल्ले टाइम इधर डालो आमे सुले कहाँ जेम्स उनका डालो तो आ रहे ना तो के ओ ओ ऐ ऑसिया पहुँचा रहे त हालेलुया नो चमारु का ती दे लोन निर्य लूरे महोगु क्रिटो को योंची लाइफ स्टाइल ने अच्छा काने लारे चमारु अपोमा प्याग मिशन पे विदा ऐसा का नो लूंगे वेलो आमा महोगु ते अत्यंशे ने दुनिया काला पलों ते लोग आमे डाउन चेते ते ने चमारु प्याग कोठारे भाले ये विंगली विंगा आमे तुम्हे रोप अरा सियारी बेलो आमे अलग हो गु तेरे चमार लो आमे अलग कुराले फिटे कुरा रिसर्च दुपावन चमा इविंगली विंगा बा ना तो तमा क्रिटो का दिलो काम ये डे अरे प्याज आगो प्याज चने अरे नो अरे क्रिटो आप लोग निंगो चेते जाओ ताली विंगा लायो में तुम याये भादाते या तुम याये युनिचिंगो चमारो ठीक है सियाम लोगु प्याज नगा आमे हाँ हाँ इंजी आयन काम ने यह वो लोग काम ने ताली आले इन रावे है नहीं इंजी यह ब्रेंडिया सब्जी बिरोटिया वेला ढाबे पे वो महोब तुम्हारे जो मारो निको बिरो मा नौ क्रिटो अचाउ बियोसी आमे लोग तुम्हारे योगी चिंगो नौ जो मारो सोगा बिरो मा क्रिटो अचाउ बियोसी आमे लोग तू योगी चिंग तू शी बासे टाइम में कोई अत तरह मा काम ने ते को बो मा पिया काम ने यह जो मारो विंगा लो जा रहे तनी यहाँ पे बने डूले हाँ मुंगा तो बोए यहाँ सालों काम ने सुन है तो ये चीज़ ये मुंगा यहाँ सालों काम ना बैठी ला मैं सारा वाम ले चीज़ ऐसे ये साले काम वाला घर याले अम्याजी हाँ अरे सुलुशी ने साले मुंगा ये मकाम बुवे ने साले मुंगा ये याले चेटाऊ ने अबे क्यों से हम लोगों को सारे हाँ काम ने � अरे भाले इविंगली विंग आ चीन तब तब पंसद में उठे थे और जो मरो तब जाते हैं माँ कोई लोग यंग खेलने आलू लिए को पावन चिंग आलू लिए को माँ कोई तब जा विंग आ चीन भी तब शेप जालू याद लो ना तो में भाले कोई तब जा माँ क्रिटो तब शिंजी आप चले जो मरो आ विंग आ जालू यारे नो बेकेंजी आप चले गांव से गांव प्योर जी आप चले गांव है जरूर वो चीजें कमा ओ नुनिया ले जरूर से गांव प्योर कमा से इच्छा नहीं था है जरूर अब ये ने पी क्या नहीं आ बे नो तुम लोग माँ तेरी चीजें बोल बोले जरूर ये ने पी क्या नहीं तब भाले है जरूर आप फिर बता को कोई है जरूर जो भी चीज भाले है क्रिया ने ओ क्रिया मोलो ओ फिर ले को अत जा आप ये क्रिटो को लू
ပြည့်မြင့်စရာအကြောင်းဖြစ်တယ်။ဒီပြောပြခြင်းအဖြစ်ဝင်ခလို့ရတယ်။ဒီအသက်ရှင်ပြခြင်းအဖြစ်ခရစ်တော်ရဲ့အကြောင်းကိုပါဝင်ခြင်းမှာဝင်ခလို့ရတယ်။အဲ့ဒါဘာလို့နေရလဲ။ဘုရားသခင်ကျွန်တော်တို့ကိုခေါ်ထားတဲ့အလို့ကိုကျွန်တော်တို့လှုပ်ဆောင်နေတာဖြစ်တယ်။နောက်ဆုံးကတော့ကျွန်တော်တို့တပည့်တော်ဖြစ်စေခြင်းအဲ့ဒါပါလေယုံကြည်သူဖြစ်လာပြီးကိုယ့်ရဲ့နော်ညီကိုမနော်တွေထဲမှာယုံကြည်သူဖြစ်လာပြီးခရစ်တော်ကိုသိလာပြီဆိုလို့ရှိရင်ကျွန်တော်တို့ကနှုတ်ကပတ်တော်ကိုသူတို့ကိုတုံသင်ပေးဖို့လုပ်တယ်။ကျမ်းစာထဲမှာဗာလေးပြောထားတယ်နော်ခရစ်ရဲ့အသက်ရှင်ခြင်းကဘလို့ပုံစံနော်အခုကျွန်မပြောပြနေသလိုနော်ဘလို့ပုံစံနော်တပည့်တော်ဖြစ်ခြင်းမှာလဝကတိုင်းနေထဲရတယ်နော်ဘုရားသခင်ကိုကိုယ့်ရဲ့အသက်တာနံပါတ်1ထားရမယ်နော်ဒါတွေကပါလေဘုရားသခင်ပေးသောပြည့်ညတ်တွေကိုပြန်ပြီးတော့မှလက်ဆင့်ကန်တုံသင်ပြတ်တာနေခြင်းဖြစ်တယ်။ဟာလေလုယာအဲ့ဒါဟာတပည့်တော်ဖြစ်စေဖို့ရဲ့အတွက်ပြုစုခြင်းဖြစ်တယ်။အဲ့ဒါကဖုံးကြီးတွေ sister တွေပဲလောက်ရတာမဟုတ်ဘူး။เนาะတယုံဆရာကြီးဆရာမကြီးပဲလောက်ရတာမဟုတ်ဘူး။ယုံကြည်သူတိုင်းရဲ့အသက်တာလောက်ရမယ့်အရာဖြစ်တယ်။ကျမလက်လန်းမမီတဲ့နေရာမှာနှင်းတူဟာလက်လန်းမီတယ်။ကျမလက်လန်းမမီတဲ့မလေးရှားမှာရှိတဲ့ညီကိုတွေကိုဂျီရီယာလက်လန်းမီတယ်။တင်လှုပ်ဆောင်ခြင်းအဖြစ်တင်ရှိတဲ့နေရာမှာဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်မယ်။ကျမမရနိုင်တဲ့ရက်ဆောက်မှာနှင်းတူလှုပ်ဆောင်ခြင်းအဖြစ်နှင်းတူအဖြစ်အဲ့ဒီနေရာမှာဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်မယ်။ကျမမရနိုင်တဲ့မန္တလေးမှာလှုပ်ဆောင်ခြင်းအဖြစ်အဲ့ဒီနေရာမှာဂျက်စီကာအဖြစ်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်မယ်။ဘုရားသခင်လိုချင်တဲ့အသက်တာအဲ့လိုပုံစံဖြစ်တယ်။အာမင်အဲ့တော့ဒီနေ့เนาะတပည့်တော်ဖြစ်ချင်းမှာအချက်၅ချက်တပည့်တော်တယောက်ဖြစ်တယ်ဆိုရင်အချက်၅ချက်လောက်ရမယ်အဲ့ဒီအချက်ကပါလဲနံပါတ်၁နေတိုင်းနှုတ်ကပတ်တော်ဖတ်ပါနံပါတ်၂နေတိုင်းဆုတောင်းပါနံပါတ်၃အခြားသောယုံကြည်သူတွေနဲ့တပည့်တော်တွေနဲ့မေတ္တာရဖွဲ့ပါနံပါတ်၄ဆေဘုတဘုနဲ့ပေးကန်ချင်းမှာเนาะဟိုပုံမှန်ပါဝင်မှုရဲ့အတွက်ဖြစ်တယ်နံပါတ်၅ပါလဲဆိုတဲ့အခါမှာအေဝင်ဂေလိဝင်ခချင်းနဲ့တပည့်တော်ဖြစ်အောင်ပြုစုခြင်းဆိုတဲ့အချက်၅ချက်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဆက်ပြီးတော့မှကျမတို့ကြံရှိတဲ့အချိန်လေးကိုဒီဟာလေးဆက်သွားလိုက်ရအောင်အဲ့တော့အကျင့်လို့ပြောတဲ့အခါမှာအကျင့်ဆိုတာဘာလဲအကျင့်ဆိုတာကစင်စက်မပြည့်အဆက်မပြည့်နော်ကိုယ့်ရဲ့အသိစိတ်ထဲမှာဟိုဒါငါလုံးရမယ်လုံးရမယ်ဆိုရင်အသိနဲ့မဟုတ်တော့ဘဲနဲ့ဒါကဟိုပုံမှန်လုံနေကြလူကိုအဲ့လိုအသိမရှိတော့ဘဲနဲ့လုံနေကြအတိုင်းလုံတာမျိုးလိုလုံနေတဲ့အရာအဲ့ဒါကိုပြောတာဖြစ်တယ်နော်အဲ့ဒါမျိုးကအကျင့်လို့ခေါ်တယ်နောက်တစ်ချက်ကဘာလဲဆိုတဲ့အခါမှာအဲ့လိုမျိုးတချို့ကိစ္စတွေမှာကျမတို့အနေနဲ့နော်ပုံမှန်လုံနေကြအကျင့်မရှိဘူးဆိုလို့ရှိရင်အများနော်အချိန်ယူဖို့က3လလူတစ်ယောက်ခါရက်90ပုံမှန်လုံသွားလို့ရှိရင်နောက်ပိုင်းမှာအဲ့ဒါကိုယ့်သူ့ရဲ့အသက်တာမှာဒီဟာပုံမှန်လို့ဖြစ်လာကျမတို့ကမနက်ဆိုပုံမှန်သွားတိုက်တယ်ဒါပေမဲ့ညဆိုသွားတိုက်ဖို့ရတဲ့ကျမတို့ကနည်းနည်းခက်ခဲတယ်အဲ့တော့ جماعه ကအေဂျီကိုအဲ့လိုမျိုးအကျင့်ရစီခြင်းတဲ့ခါဆိုတော့ဆော့ဆာလေး جماعه သူညတော့တိုက်ဖို့ရင်အမြဲတမ်းကြိုးစားတယ်။ဟာကိုကိုတိုင်းကလည်းအဲ့လိုမျိုးလေးဟိုတကူတကထထုတ်ပေးရတာမျိုးပေါ့နော်။သူကသွားမတိုက်တတ်ဘူးဆိုတော့ဟာအရင်အကျင့်တာပဲမလုပ်ချင်ဘူး။ကိုကကိုသားလုတ်လိုက်တာပြီးသွားမယ်။သူ့ကိုလုတ်ဖို့ကအရင်ခက်ခဲတယ်။ဒါပေမဲ့အဲ့လိုချိန်မှာထပြီးတော့ဟေးအေဂျီသွားတိုက်မယ်ထဆိုပြီးအကျင့်သူကထလာသူကတိုက်။အေးအခုနောက်ပိုင်းကျတော့လေ၃လလောက်မကြာဘူးသီလား။တပတ်လောက်လဲပြီးသွားတဲ့အခါမှာလေဒီကလေးကသွားတိုက်မယ်လို့ပြောလို့ရှိရင်သူကအလိုလျောက်ညဆိုရင်ရောက်ပြီးသားသွားတိုက်စည်းတာထည့်ပြီးသားသူကသူတိုက်ပြီးဟိုတကူတကအေဂျီညသွားတိုက်ရမယ်နော်ပြောစရာမလိုတော့ဘူးတနည်းအားဖြင့်ဘာလဲဆိုတော့အချင်းဖြစ်သွားတာဘာဖြစ်လို့လဲဟိုသူအသိစိတ်ထဲမှာငါလုတ်ကိုလုတ်ရမယ်ဆိုတဲ့အရာမဟုတ်တော့ဘဲဒါလုတ်နေကြဒါမှမဟုတ်ဘူးဆိုလို့ရှိရင်အဲ့လိုမျိုးပုံစံပေါ့နော်အဲ့တော့ဟိုဒီဟာအတွက်ကိုတကူတကစူးစမ်းပြီးအားစိတ်ထုတ်စရာမလိုဘဲနဲ့အလိုလျောက်ဖြစ်လာတဲ့အရာနော်ဒါကကျမတို့ရဲ့အချင်းဖြစ်တယ်အဲ့တော့ဒီရတဲ့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတဲ့အခါမှာလေ့ကျင့်မှုရှိဖို့လိုတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲနော်စိုက်ပါစိုက်တဲ့အခါမှာရိတ်ရမယ်ဒီလိုတရားလှုပ်ဆောင်ခြင်းနော်ကိုယ့်ရဲ့အသက်တာမှာစင်စစ်မပြတ်လှုပ်ဆောင်မှဒီအရာကိုသင်စပြီးတော့စိုက်လာပြီဆိုလို့ရှိရင်သင်အသက်တာမှာအရာကိုအကျင့်အနေနဲ့သင်ရိတ်သိမ်းရတော့မယ်ဖြစ်တယ်အကျင့်အနေနဲ့သင်ရိတ်သိမ်းလာတဲ့အခါမှာသင်ရဲ့အသက်တာထဲမှာအရာကဘာဖြစ်လာလဲဆိုတော့ကိုကျင့်တရားတနည်းပြီး character ဖြစ်လာတယ်အရင်ကဆဲတဲ့လူတယောက်ကမဆဲအောင်ကြိုးစားပြီးတော့လုံဆောင်နေကောင်းသောစကားကိုပြောရင်တွေ့ပြီနဲ့အဲ့ဒါသူ့ပစက်ထဲမှာအကျင့်ဖြစ်လာတယ်။အဲ့လိုအကျင့်ဖြစ်လာတဲ့အခါလူတွေကသူ့ကိုကြည့်တဲ့အခါမှာဟေးဒီတယောက်ကစကားပြောတာအဲ့နော်ရင်ကျေးတာပဲဆိုတဲ့ character ဆိုတဲ့ကိုကြည့်တရားဖြစ်လာတယ်။အဲ့ဒီ character ကိုကိုယ့်အသက်တာထဲမှာဆက်ပြီးတော့မှလုံဆောင်သွားခြင်းအဖြစ်ကျမတို့အသက်တာမှာဘာလို့ဒီသိရလဲဆိုတဲ့အခါမှာဘုရားသခင်ဖြစ်စေခြင်းနဲ့ကောင်းမြတ်ခြင်းဝိညာဉ်ရရင်ကျက်ခြင်းဆိုတဲ့ဒီကောင်းမွန်တဲ့အရာတွေကိုကျမတို့ရှိသိရတယ်။အဲ့တော့ဒီနေ့ကျမအားပေးချင်တာကပုံမှန်ကျန်းစာဖတ်လို့မရှိဘူးစူတောင်းလို့မရှိဘူးစေဘပူနဲ့ရေနှုတ်ကပတော့ကျမတို့ကြားပြီးစတင်လှုပ်ဆောင်မယ်နော်အဲ့ဒီအရာကိုစတင်စိုက်မယ်နော်အချင်းတစ်ခုရောက်လာတဲ့ခါမှာအဲ့ဒါကမလုံမနေဘဲနဲ့လုံနေချပုံစံအချင်းတစ်ခုဖြစ်လာမယ်အချင်းတစ်ခုဖြစ်လာပြီဆိုလို့ရှိရင်အဲ့ဒါကျမတို့အထင်မှာဘာဖြစ်လာလဲ character ဖြစ်လာတယ်ဟိုကျမတို့ ਨੇ ကျန်းစာဖတ်ခြင်းကတွဲလာပြီကျွန်တော်တို့ ਨੇ တော့တိုက်ချင်းကလူ ਨੇ တော့တိုက်ချင်းကတွဲလာသလိုမျိုးကျန်းစာဖတ်ခြင်းကပုံမှန်တွဲလာပြီစူတောင်းခြင်းမှမလုပ်ရဘူးဆိုလို့ရှိရင်အဲ့အိပ်မပြောတာတွေဖြစ်လာမယ်ဒါကကျမတို့အထက်မှာ character အနေနဲ့ဖြစ်လာတာအဲ့လို character အနေနဲ့ဖြစ်လာတဲ့အခါမှာကျမတို့ဆိုဆိုကသွားနေတယ် spiritual maturity လို့ခေါ်တယ်ဝိညာဉ်ရရှင်ချက်တနည်းအားဖြင့်တပည့်တော်ဖြစ်ခြင်းဆိုရယ်ကိုဖြစ်ခြင်းနဲ့ destiny ကိုရဲ့ပန်းတိုင်ကိုကျမတို့ရောက်သွားပြီဖြစ်တယ်ဒါဟာဒီလိုမျိုးဝိညာဉ်ရနဲ့ပတ်သက်တဲ့အရာမှာပဲမဟုတ်ဘဲနဲ့ logic နဲ့ပတ်သက်တဲ့အရာမှာတော့
စာမွေးအောင်ခြင်းနဲ့မလားကျွန်တော်တို့ဘာလို့ရလဲစာမချက်ချင်ဘူးလေဒါပေမဲ့စာစူးစားချက်ရတယ်တဖြည်းဖြည်းအဲ့ချက်လာတဲ့အရာလောက်လာတဲ့ရက်ကတဖြည်းဖြည်းကိုယ်တက်တာမှာဒီအချိန်မှာငါစာလောက်ရမယ်ဆိုရင်အချင်းဖြစ်လာတယ်အချင်းဖြစ်လာတဲ့အခါမှာအဲ့ဒါကကျွန်တော်တို့အသက်တာမှာတဖြည်းဖြည်း character ဖြစ်လာတယ်ဟောငါဒီတော့သူစာတော်တဲ့ကလေးပဲစာစူးစားတဲ့ကလေးပဲဆိုရင်အဲ့လိုအသက်တာဖြစ်လာတယ်နောက်ဆုံးမှာအဲ့ဒီအရာကိုဆက်လက်လှုပ်ဆောင်ခြင်းအားဖြင့်ကျွန်တော်တို့လိုချင်တဲ့စာမွေးအောင်ခြင်းဆိုရင်အသက်တာဖြစ်လာတယ်အဲ့တော့အရာတစ်ခုကိုကျွန်တော်တို့ဆက်လုပ်တော့မယ်ကိုယ်နဲ့နေသားမကျတဲ့အရာတစ်ခုကိုဆက်လုပ်တော့မယ်ဆိုရင်စဉ်ဆက်မပြတ်လို့ကိုအရေးကြီးတယ်အချင်းဖြစ်လာအောင်လုပ်ဖို့အရေးကြီးတယ်အဲ့ဒီအချင်းကနေတဖြည်းဖြည်းကိုယ်နဲ့တွဲပြီးတော့မှအသက်ရှင်တဲ့ lifestyle ဖြစ်လာပြီဆိုလို့ရှိရင်မကြခင်မှာကျွန်တော်တို့မျှော်လင့်နေပန်းနိုင်ကိုကျွန်တော်တို့ရောက်တော့မယ်အဲ့တော့ဒီတပည့်တော်တယောက်ဖြစ်အောင်ကိုယ့်အသက်တာမှာအသက်ရှင်ဖို့ကျန်းစာဖတ်ဖို့ဆူတောင်းဖို့เนาะတခြားယူယူနဲ့မိသားစုဖွဲ့ဖို့ဆေးဖို့တို့ဖို့နဲ့ပေးကဲခြင်းမှာအားကြီးဖို့ပြီးတဲ့အခါမှာဧဝံဂေလိ